เราจะมาดูสัจจะเนาะเออมันนี่เราอ่ะจะมาไม่สวยรู้จะมามาไล่เด้เราคุณน่ะไอ้สาลีนี่ลุกขึ้นเพียละเออเรายินส่งจะมารู้ลีจิเมเนาะเพราะฉะนั้นเออเยจีเดอด้วยอะกูดีมาจีเมส่วนยังสามีน่ะลีเซเนลีทางกูอยากคนเซนนี่เกะนับเจอะกูตลอดตาดารณะสิ่งใดๆทุกอย่างละแม้ถ้ามาตาดารณะเนี่ยไม่ป่ายตัวอุสุเรกาเบชามีถ้าส่วนอากุตละตาดารณะส่วนอากุตุสิ่งใดๆสลีวาอุสุเรกามาตัวเยสุลูจินังกาอากุตุสิ่งอากงลงเนี่ยเช่นอาส่วนบาปเพิ่มเลยเรื่อยๆเลี้ยวเองมอสต์โจ้เลยสามีวัยมารอมอสต์โจ้เชลูมียาวูถ้าส่วนพบยาบาสุภาริพบยามเลยโมหะอภิริกาอันโนเดกะโอภิสะดาวกุมะทาดาวิยามีนาวดิคาทางกุยอาคุณเสนงาทางกุยอาคุณเสนงาเย็นนบัดจิอากุดุสิอาลุนิเอมเยชินนายโดสิตติมียาเข้าใจละกุดุสิอาลุนิสุริยะตบะกุดละตบะกุดละตัวโตตัวอันเยี่ยนนั่งโตนั่งก็สาวจีสิ่งใดเนี่ยลูกป่าชาเรจ้วยกูดูสิมาเช่นนั่งเนี่ยสิ่งใดก็ยินเสียงสามีกูดูสิก็เช่นนั่งเนี่ยสิ่งใดอุสุดีกูดูสิสุราดีโตบนาสิ่งใดพี่เดจ้วยโตบนาสิ่งใดอะไรกูดูสิสุราโตบนาสิ่งพี่เดจ้วยโตบนาสิ่งใดเนี่ยสังอาเนี่ยบ้านปีเองบาบามเลยส่วนเองอารมณ์เนี่ยเช่นนั้นเองอินยาสตองบามีอะไรนักคุเรียชาโรมีเขาบีโนอะไรดีทามีเสด็จได้มีอาพี่นี่ลูกทบบ่าวละกูต้องใช้อารมณ์เนี่ยเช่นนั้นตัวตบหน้าเสด็จได้มีอาส่วนปงสันเดียวเปล่าไหมทบบ่าวละกูต้องใช้อารมณ์เนี่ยเช่นนั้นตัวอินยาเดมันเสด็จได้มีอาส่วนปงสันเดียวละไหมกูสักกะกุดูสิอาลูเนชินายนโดสิ่งใดเนี่ยพี่เดียจ้วยอินยาสตองเนี่ยเลยชายามีตบนาสิ่งใดเดียเลยชายามีเอาบีโนเอาน่าดีเป็นเลยโยกีสุรินามีทวดออกมาเลยตัวบ่าวละถ้าสุยินจะมาว่าอินยาสตองอสุโยตบนาสิ่งใดก็กงปามีสุเอารโยกีนามีทวดมีกูทำยังมาลูมีทารอกูจะมาว่ากุดูสิอาลูเนอันเนี้ยเช่นนั้นกูต้องใช้อารมณ์สุราเลยตีท่าไหมอารมณ์ means เนี่ยเสด็จต้องจะคงเข้าใจละกูต้องใช้จริงเนี่ยเสด็จต้องจะคงอันเนี้ยเช่นนั้นก็เสด็จได้เนี้ยสุราเลยแต่ลุงสาวคุยว่าไหมเสด็จได้เนี้ยพี่เด็กด้วยอินยาเสด็จตรงนี้อะไรจะมารู้ชาไหมตบหน้าเรียอะไรใช่อินยาเสด็จตรงนี้อะไรใช่ปัจจุบันไหมตบาเสด็จตาดารินาเสด็จได้คนเนี่ยป้าส่วนอะไรนามากูว่ากูคนเนี่ยก็เลยยีทามาบ่เข้าละปีเอ๋ปกติเนี่ยก็บาดเจ็บเลยดีวิสันดีวิสันท่านเลยจู่ทามาดีวิสันปีเอ๋ตบหน้าเสด็จได้เทียจมารู้ชายเอ๋ตบหน้าตาดารินาเสด็จได้สกูบาส่วนบลาบเจ็บเลยนั่นเส้นเนี่ยชาญีจะบินอ๋อจมาไม่สวยมียาละโอเคเอาเส้นเมื่อจะข้านั่นมันในบูชาเลยปีไรเดเขาแล้วโลกุตระสิ่งเจริญลิสิ่งนี้เช่นนั้นเราปกิณสิ่งใดมีอารมณ์เยอะโลกุตระสิ่งเจริญลิสิ่งสุราตบนาสิ่งงาสิ่งกูเรามาเปล่ากูจะติดเทมาปานี่ละเขาแล้วใช่ตัวที่ตบนาสิ่งพิจารณาด้วยตบนาสิ่งใดนั่นเส้นเองงาอุสุมาเลยสิ่งไหนเดออินยาสตุนเลยสิ่งไหนเนี่ยเขาแล้วตัวตัวมีจากะเส้นสาจีตบหน้าเสด็จได้กูมันมีเรื่อยจ้ะจมารู้ว่าตัวมันเส้นสาโรอินยาเสดงเนี่ยมาเส้นสาจีอินยาเสดงเนี่ยมาแต่ว่าเสด็จคนจะเชื่อไหมไปเกี่ยงชาวเทียชีไหมเขาละกูตัวมีระบาดมีเลยส่วนแต่ว่าเสด็จคนนี้กูเลยมันมีบุ
ปะเก้ง6แท้ก็เป็นมีท่าได้อะด้วยบาผิดมั้ยดีวีสันมั้ยปอวีบ่ตบบောက်ดล่ะဟုတ်လားဒီဝီဆံမယ်ဟိုမဟုတ်ကိုပြန် check လုပ်လို့ရတယ်အဒီမောက်ခစေတသိက်တီဘယ်မှာမရှိဘူးလဲဆိုရင်ဒွေပင်စဝိညာဉ်ဝီစီကိစ္စတံပြုတ်စိတ်တပါးရဲ့ဒွေ30ကလွဲရင်ကျန်တဲ့စိတ်ဆိုလောကုတ္တရာစိတ်အခြေ40လုံးရှင်းနေဆိုတာသိကြတာပေါ့ဝီရိယကိုကြည့်ရင်လေအာရထက်က16ပဲမရှင်းတာဆိုကျန်တာကုန်ရှင်းမရှင်းရှင်းနေစံနှောင်းကိုကြည့်ရင်လေမောမှုတွေနဲ့အာရ18ကလွဲရင်ကျန်တာရှင်းတော့လောကုတ္တရာစိတ်အခြေ40ပါတယ်နောက်တစ်ခုအဲ့ဒီလောက်နဲ့မကျေနပ်နဲ့ဆက် check လုပ်လိုက်哦ဝိတက်ကိုပြန်စဉ်းစားကြည့်ဝိတက်ရှင်လားဆိုဝိတက်ကပထမဇန်17ပဲရှင်းတော့ဘလို့မှမရှင်းဘူးวิสารามาရှင်ဦးလားဆိုလေသူလဲထိုနီး၎င်းပဲပတုပဲရှင်နေဟုတ်လားရှင်တခါပီတိများရှင်မလားဆိုပီတိသည်သောမနတလားရှင်မယ်ဆိုရင်ပကိန်းရရှိတာမှာ6ခုတည်းမရှိဘူးလားအဲ့ဒါဆိုရင်ရှင်မှာပါဖြစ်လေဒီဝီဆန်သဘောပေါက်သလားစဉ်းစားနည်းကိုအဲ့ဒါကြောင့်ကြိုပြီးတော့မနေတော့တစ်ချိန်ကုန်အောင်ကျွန်မမိတ်ဆွေတို့ပြောသွားတာရပြီနော်ဒီဝီဆန်ဒါဆိုရင်လောကုတ္တရာစိတ်အခြေ40နည်းရှင်နိုင်သောပကိန်းစေတသိက်မှာဒီဝီဆန်အဒီမောက်ခဝီရိယစန္ဒဖြစ်ပါသည်လို့ရင်ရပြီလားရပြီနော်ကျန်တာမလွယ်တယ်နောက်တစ်ခုကြည့်မယ်1986ကနံပါတ်1သောဘနာစေတသိက်25ပါးတို့တွင်ဆိုရင်သောဘနာစေတသိက်25ကိုချရတော့မှာပေါ့စိတ်ထဲရဟုတ်တယ်နော်19ရှိမယ်ဝိရတိ3ရှိမယ်အပ္ပညာ2ရှိမယ်ပညာ1ရှိမယ်အဲ့ဒီအထဲမှာမဘာလဲဆိုဆက်လိုင်းတာကြည့်ရင်ကုသိုလ်ပြုတိုင်းရှင်နိုင်သောစေတသိက်ပါဆိုရဲကုသိုလ်ပြုတိုင်း means ကုသိုလ်စိတ်အားလုံးပါမှာပေါ့ဟုတ်လားရှင်အဲ့တော့ရှင်နိုင်တဲ့စေတသိက်ဆိုရင်ဘာပဲရှိမလဲသောဘနာတာဒါရဏစေတသိက်19ပါးကလွဲလို့ဘာမှမရှိတော့သဘောပေါက်သွားပြီလားသဘောပေါက်တယ်နော်တေချောင်းချက်လုပ်ကြည့်ဝိရဒီများပါဦးမလားလို့ပြောရင်ဝိရဒီကမဟာကုသိုလ်တစ်မျိုးတည်းရှင်တယ်ဟုတ်လားလောကုတ္တရာကုသိုလ်ရှင်တယ်မဟေကုတ်တွေလုံးဝမရှင်တော့မပါနိုင်ဘူးအပ္ပညာဆိုရင်မဟာကုသိုလ်ပါနိုင်တယ်မဟေကုတ်တွေကပါဒုတတော့ပါနိုင်ပါဒုတစပါနိုင်တယ်လောကုတ္တရာမပါတော့မပါနိုင်ပညာရောပါမလားစဉ်းစားရင်ပညာဒီညာတံမဲပါမယ်ညာဝိတ်တွေဆိုရင်မပါရင်သိကြတာပေါ့သောဘနာသာဒရဏစေတိတ်19ပါရှင်းလားဓမ္မမိတ်ဆွေများကဲဒါဆိုရင်စာမျက်နောက်တစ်ခါနံပါတ်3ပုဒ်စာအာဟုသောစေတိတ်14ပါတို့တွင်ဆိုအဲ့ဒီအာဟုသောစေတိတ်14ပါကိုလိုင်းတထားအမှာနော်အာဟုသောစေတိတ်ဆက်ခုနကလဲသောဘနာစေတိတ်25ပါတို့တွင်ဆိုတားအမှာလေးကိုတားရမယ်ဆိုတော့မှခုမှပြန်တားကြတယ်ဓမ္မမိတ်ဆွေတို့အဲ့လိုမရှာရင်ရှာလို့မရဘူးဒါဘာလဲဆိုတော့စာမွေးကန်းထဲမှာအဲ့လိုစဉ်းစားရတယ်ဆိုတာသင်ပေးနေတာသဘောပေါက်လားကျမတို့တို့ကကိုယ့်အကိုပဲစဉ်းစားရတာဘယ်သူမှအလိုလာပြီးတော့ကြိုလဲမသိမ့်ပေးဘူးเนาะဒါပေမဲ့ကျမတို့ကနှစ်ပေါင်းများစွာဒီမေကွန်းဒီမေကွန်းนี่အတွေ့အထိလာတယ်ဆိုတော့ဒီလိုနီးတွေကပို့ပို့ပြီးတော့သဘောပေါက်တာပေါ့ကိုယ်လဲဖြေကားစားတော့ကဓမ္မမိတ်ဆွေတို့လိုပဲလုံးလေချလေလိုက်ခဲ့ရတာပဲနားလေတယ်เนาะဒါကြောင့်ဓမ္မမိတ်ဆွေတို့အနေနဲ့အခုဒါကျမတို့သင်ခဲ့တဲ့အတွေ့အကြုံတွေပေါ်ရလာတဲ့ဟာကိုတထိုင်နဲ့ရသွားတာဒါကြောင့်ဓမ္မမိတ်ဆွေတို့ဒီကျမတို့စာသင်သားဘဝထဲပို့တော်ရမယ့်တာဝန်ရှိတယ်နော်ဟုတ်လားအဲ့ဒီတာဝန်ရှိတယ်နော်ပို့လဲထူးချွန်နေရမယ်ပို့လဲစည်းကမ်းသိရှိဝေးရမယ်ပို့၍လဲကုသိုလ်သည်စင်သောကုသိုလ်ရပါစေနော်ဒါလေးကိုအားကိုးမယ်နော်အဲကုသိုလ်အာကုသိုလ်စေတိတ်14ပါးတို့တွင်ဒါတစ်ချက်ပြီးရင်ဘာရှာခိုင်းလဲအကုသိုလ်ပြုတံပါရှင်နိုင်သောစေတသိက်ဆိုရဲအကုသိုလ်စိတ်ဖြစ်တိုင်းဖြစ်တိုင်းဆိုရဲလောဘမှုစိတ်7ပါဒေါသမှုစိတ်2ပါမောမှုစိတ်2ပါဖြစ်တိုင်းမှာပါဝင်နိုင်တဲ့စေတသိက်ဆိုရဲဘာပဲရှိမလဲမောစတုတ်4တနည်းအားဖြင့်စာမွက်မှာတော့မောစတုတ်4လို့ရေးခွင့်မရှိဘာရေးခိုင်းရမလဲတာတာရယ်ဒါကြောင့်ဒါသည်တာတာရဏကိုရှိရဒါကြောင့်တာတာရဏဆိုတာသူ့အုပ်စုထဲမှာပဲပါတယ်ဆိုတာရှင်းပြီနော်ဒါကြောင့်တပ်ပါကုတလာတာဒါရဏတိအာကုသိုလ်စေတိတ်14ပါးတွေရပဲရှာတယ်။ယောဂီဆိုရင်အာကုသိုလ်စေတိတ်14ပါးတွေရလဲရှာရမယ်။အညာတွေအိကလည်းရှာရမယ်။အဲ့ဒီ idea လေးရသွားစေ။နေမို့ဆိုရင်ကျမတို့ခုနတော့ခုနစကားပဲပြန်ပြောရမယ်။ကျမတို့စာသင်သားဘဝမှာယောဂီရဲ့တာဒါရဏရဲ့မသိဘူး။နော်အဲ့ဒါလွေအလားရောထွေးနေတာပဲစိတ်ထဲမှာလည်းပင်ပန်းနေပေါ့နော်အခုဆိုရင်ဓမ္မမိတ်ဆွေတို့ဆိုလွယ်လွယ်ကူကူဖြစ်သွားရင်ဓမ္မမိတ်ဆွေတို့အောင်ပြီးတက်ပြီးသွားပြီဒီကကျော်ဆက်တင်ဒီကကျော်တက်ပြီးသွားပြီဆိုရင်အဘိဓမ္မာဆရာပြန်လို့ရတယ်နော်အဘိဓမ္မာပြန်သင်ပေးမယ်ဆရာသည်
อภิริมาตงเซนลงเลยเอาว่าไหมกงทูซองตงเซนลงเลยเอามาเปลี่ยนติงขึ้นสิเลยแต่ช่วยมาบีดีเว้นเนี่ยติงอม่าเลยชอบปามาบ่ม้าละปาละปูแค่ละไม่แค่กูละแต่จังโจซาบ่าธรรมะเมษวยรู้ดีจมารู้เสียอะไรเด้ปูตออ่ะแมเนาะเอาบีเนาะอืมแกนาวตะคู่เสร็จตัวแม่1989เนี่ยนัมเบอร์1ดุติยะตะบาอกุตละตาดารณะอมียาโตเสตไตโตชาบาสุยอกุโตเสตไต14บาเรยะเวชามาหมอบุล่ะดาสุยบะยาเวเลยมอสะดุ4บานำแม่บะลุยีมะเลยตัปปะกุตละตาดารณะเสตไต4บาดาใบแม่ยีเสียมะลุตัวปาทาปี้บิหุล่ะดาจังโดมาบายีอะมะเลยโมหะอาหิริกะอนุตตปะโอทิสะตะโบปอกลาบิ1989เยนัมเบอร์1ลูโดไนอากุโตเสกผิดไตสรอกอากุโตเสกผิดไตมีนส์12บาลงบ่เนาะปาวินโตเสตไตญาโลပြောท้าบิผิดได้ด้วยอากุโตเสตไตญาโลไม่เมท้ายินจมารบะเนียชามะ2เนียชามะอัญญะ13เนเลชามะอากุโตเสตไต14บาเวเลชามะสรอกบาริผิดมะโยคีเวบ่ถ้าสรอกบาริผิดมะပြောว่าอ๋อตบสิทธาตาดารณะสิทธิ์9ปาวีวีวีนาပြီးတော့မောစတုတ်လေးအတူတော့ပြောရင်တပစိတ္တ9ကဲဝီဝီဝီရဲ့မောစတုတ်လေးရဲ့အရှိကောက်ပြောမယ်တပစိတ္တတာဒရဏစေတသိက9ပါဝီတေဝီစာရဝီရိယနောက်ပြီးတော့တပကုတလတာဒရဏစေတသိက်အဲ့တော့မှတ်ထားမယ်နောက်တစ်စင်မှတ်တော့မယ်ဟုတ်လားတာဒရဏပဲလို့ပြောရင်သူ့အုပ်စုတွေရပဲဖြစ်မယ်ဆိုပါစို့သောဘနတာဒရဏလို့ပြောရင်ဘယ်စေတသိက်အုပ်စုကလဲစေတသိက်25ပါအုပ်စုအဲ့လိုပြည့်စုံပြောတပကုတလတာဒရဏစေတသိက်ဆိုရင်တပစိတ်တတာဒရဏဆိုရင်ဟုတ်ပြီတော်လာပြီတပကုတလယောဂီစေတသိက်ဆိုရင်အညာ73နဲ့ရေအကုသိုလ်စေတသိက်14ပါအဲ့ဒီထဲကဆွဲထုတ်ရင်လေမှတ်မိအောင်ပြောမယ်ตาดารณะ2คู่ป่ามั้ยဟုတ်တယ်လားအညာ73နဲ့ရตาดารณะရဲ့အကုသိုလ်စေတသိက်ထဲရตาดารณะရဲ့ပြီးရင်ပကိန်းနဲ့ကအကုသိုလ်ဆိုရင်ဝိဝိဝိကုသိုလ်ဆိုရင်ဒီဝီစံဒါလေးပဲတတ်သွားပြီသဘောပေါက်လားဒါကြောင့်ယောဂီဟေးလို့ပြောရင်ตาดารณะ2คู่ป่ามั้ยตาดารณะပဲလို့ပြောရင်တခုပဲပါရမယ်သူ့အုပ်စုကဖြည့်ရမယ်ယောဂီဆိုရင်သူ့ရဲ့အုပ်စုဒီမကပဲနဲ့အညာ73နဲ့ကတာဒရဏရဲ့ပကိန်းနဲ့က3ခုပါမယ်ဒါဆိုရင်တသက်စာရသွားပြီပေါ့ဓမ္မမိတ်ဆွေတို့ခုလိုစာတင်သားဘဝမှာလွယ်သွားပြီဆိုရင်ဆရာပြန်ဖြည့်ရင်ဓမ္မမိတ်ဆွေတို့နဲ့စုံရမယ်တပည့်တွေကပို့တော်လာလိမ့်မယ်တကယ်ပြောပြတာအဲ့လိုဖြစ်ရမယ်လေเนาะဟာအဲ့ဒီလိုမဟုတ်ဘဲနဲ့ generation ဆိုတာတစ်ခုကနေတစ်ခုကပို့တိုးတက်မှဒါတိုးတက်တယ်ခေါ်တာနေမို့ဆိုလို့ရှိရင် generation ကတစ်စင်းနဲ့တစ်စင်းနှိပ်ပါသွားရင်လုံးပါပါသွားပြီဟုတ်လားပြုတ်လုံးမယ်เนาะလုံးပါပါသွားရင်ဘာမှကြံတော့မှမဟုတ်ဘူးဆိုတော့ဓမ္မမိတ်ဆွေတို့ကပို့တော်အောင်ကြိုးစားရမယ်ဟုတ်ပြီเนาะဒါကြောင့်တော်သောဆရာများသည်သူတို့ထက်တော်သောတပည့်များကိုမွေးထုတ်သည်အဲ့မှတ်ထားနော်အဲသောသောဆရာများသည်သူတို့ရဲ့ညံ့ဖြင်းသောသုံးမရသောတပည့်များမွေးထုတ်လိမ့်မယ်။ဟုတ်ပြီနော်အဲ့တော့ဓမ္မမိတ်ဆွေတို့ကကျမတို့ရဲ့တော်သောဆရာဖြစ်အောင်လုပ်ရမယ်နော်။အခုတက်ပြီနော်။ဒီမေကွန်းလိုင်းအေးဆေးပဲမလား။အေးစမ်းကြည့်တာပေါ့လေ။ကဲစာမျက်နှာ46ကဲ1980အောက်ပါစေတသိက်များကိုဖော်ပြခဲ့ပါနံပါတ်ကကြီးစိတ်ဖြစ်တိုင်းအမြဲတမ်းပါဝင်သောစေတသိက်လို့ပြောရင်โอเคအကုသိုလ်စိတ်ဖြစ်တိုင်းအမြဲတမ်းပါဝင်သောစေတသိက်အဲ့ဒါပဲရေးရင်တော့အမှတ်ကရောတော့မှာပဲဘယ်နှစ်ပါးရေးရမလဲ14ပါးရေးမှမှန်မယ်လေ
อากูโดเซ่พี่ได้เมื่อไรป่าวินโดอากูโดเซ่จะได้ลูกไม่ยินโดตาตาเรน่าไปยิ้มมาบ่อากูสาอากูโดเซ่พี่ได้เมื่อไรป่าวินโดเซ่จะได้สูเรอด้วยสลีบาพี่ยามาไม่บุล่ะแต่ยอกี้ยูไม่นี่ละลิเอาล่ะอาปอซงอาอสายอกี้ลุลุเมียวเลยใส่ผิดใจป่ามาสู่รอใส่ผิดใจมิงสาตะบะใส่ตะคนิกะล้วยลุหมาตะบะอาชาไม่ชื่อเลยเอากะเอาสวยเนาะบะนะบะพี่อ่ะมั้ย14บะพี่อ่ะแกบาริเลยตะบะใส่ตะตาดาเรณะสีตะเต้คนะป้าเยวีวีวีเยโตเว้ပြောจ๋าบาสู่วีวีวีเยมอสตบากุตละตาดาเรนาสีตะเต้ลีเวแกนาวตะคูอ๋อกุตุใส่ผิดใต้อเมเรนปาวินโตตอบนะสีตะเต้ลุเมยปုံซันตะမျိုးအခုဥစ္စာစေတသိက်ပဲပြောတဲ့အတွက်နှစ်နေရာရှာမှာမဟုတ်ဘူးလားဒါဆိုရင်ဘာဖြစ်မလဲသဘာစေတသာဒါရဏစေတသိက်ခုနှစ်ပါးရေဒီဝီဆန်ရေသာဒါရဏစေတသိက်16ပါးဖြည့်တတ်ပြီနော်ရပြီနော်အဲနောက်မေကွန်းလာရင်တတိထားမယ်နော်ကဲအဲ့ဒါပြီးသွားရင်ကျမတို့အိမ်စာကပြီးပါပြီဟုတ်ပြီနော်နောက်တစ်ခုကျန်တဲ့စာမျက်နှာ48ဒါတော့လွဲနေပါပြီအောက်ပါစေတသိက်များကိုကုံစင်အောင်ရေးတွက်ပြပါကာကြီးတဘာကုတလာတာဒါရဏစေတသိက်ဒါတွေလေမောဟအာရိကအနုတ္တပအုတ်ဒိသခါကွေတဘာကုတလာယောဂီစေတသိက်ပါရီတို့သဘာစေတသာဒါရဏစေတသိက်ခုနှစ်ပါးဝီဝီဝီဟုတ်ပြီနော်နောက်ပြီးတော့မောစတုတ်လေးဟိုကြတော့မှအပြည့်ရှိရတော့ရပြီနော်โอเคဒါဆိုရင်ကဲကျမတို့မေကွန်တစ်ခုလေးအခုမေကွန်ဟောင်းနေကြည့်ကြပါစို့1989မှာအဖြေတွေကိုဖုံးထားမယ်အောက်ပါစေတသိက်များဤသဘောလက္ခဏာများကိုမှန်ကန်အောင်ရေးပြပါတဲ့စေဒနာတတ္တာပီတိတတိစိတ်တပတ္တိစာချက်တဲ့အနေနဲ့နှွှင်းမယ်နော်အဖြေမကြည့်နဲ့နော်ကဲစေဒနာဆိုဒီမှာစေဒနာဆိုဒီမှာရှင်ဘောရှင်ဘဲစေတသိက်တရားများကိုI don't know so jin tabo tatta so di ma yadana tong ma kan kan i ajo yong ji le myat tat do tabo piti so di ma tati so di ma kaung do ayung nai aw me a mat ya jin tabo ကောင်းတဲ့အာယုံကိုသာအောင်မေအမှန်ရတာတတိနော်မကောင်းတဲ့အာယုံတွေကိုသွားတတိရတာဒီတတိရလိုက်တာ I miss you လို့ပါလို့ပြောနေတယ်အဲ့ဒါဒီတတိစေတသိက်မဟုတ်ဘူးနော်တင်ညာနဲ့ရှင်တာနော်ဒါသိရမယ်နော်ဒါကြောင့်ကောင်းသောအာယုံ၌အောင်မေအမှန်ရခြင်းသဘောတတိယစဉ်ဆက်တင်ထားတဲ့ဓမ္မမိတ်ဆွေတွေဆိုရင်တတိသည်ကောင်းတဲ့အာယုံမှာအမှတ်ရတာနဲ့ပတ်သက်၍သမထတတိသည်အနုတ္တိ10ပါးရှိတယ်လေဗုဒ္ဓအနုတ္တိဓမ္မအနုတ္တိသံဃာအနုတ္တိသီလအနုတ္တိစာကအနုတ္တိစသည်ဖြင့်ရှိတယ်ပြီးရင်ဝိပဿနာတတိယတတိပဋ္ဌာန်အလားကာယ ानु ပတ္တနာတတိပဋ္ဌံဝေဒနာ ानु ပတ္တနာတတိပဋ္ဌံစိတ်တာဓမ္မမရှိဘူးလားဒါကြောင့်တတိအစစ်သည်ကောင်းသောအာယုန်၌အောက်မေ့အမှတ်ရခြင်းသဘောတတိထားမယ်နော်ဒါနော်ဓမ္မမိတ်ဆွေများကဲနောက်တစ်ခုစိတ်တပတ္တိဆိုတာပတ္တိဆိုရင်ငြိမ်းအေးတယ်စိတ်တဆိုတော့ကာယဆိုရင်ကိုဤလိုမဖြစ်အောင်လေကာယပတ္တိမှာစေတသိက်ဤငြိမ်းအဲတားပြီးတော့ကိုဤလို့သွားရဲ့အမှန်မရတော့ဘူးเนาะကာယပတ္တိဆိုဒီမှာစေတသိက်တို့ဤငြိမ်းအေးခြင်းစိတ်တပတ္တိဆိုဒီမှာစေတို့ဤငြိမ်းတတိထားတော့မလေးကာယကိုသွားဆရာတော်ကသဘောကောင်းလို့ပုစ္ဆကစိတ်တပတ္တိဆိုလွယ်လွယ်လေးစိတ်တပတ္တိဆိုဆိတ်ရဲ့ငြိမ်းအေးကာယပတ္တိဆိုရင်စေတသိက်တို့ရဲ့ငြိမ်းအေးခြင်းဒါဆိုရင်အဲ့ဒါတပု္ပ္ပစာတိနှစ်မှတ်နှစ်မှတ်နဲ့အဲဆယ်မှတ်ရသွားပြီနောက်တပု္ပ္ပစာကြည့်အောက်ပါတို့၌မိသည့်စေတသိက်များဖြစ်သည်ကိုအမိမြပဲညွှန်ရမှာနော်ဒါဆိုစေတသိက်အမိပဲညွှန်ရမှာဆိုကာကြီးဆရာမိဘစကားဟုသောအာယုံကိုနှလုံးသွင်းမှုတဲ့
ฮัลโหลสิเทียวอายุยาวเราไปเราไม่เนติการะนั่นลงตัวเนี่ยสัตว์ดาวสูรุเลยเขาไปเนาะสิ่งนั้นลงเดมาอายุกูยาวตัวเป็นจริงกูนั่นลงตัวเนี่ยลูกคอเลยไอ้ไม่เนติการะนั่นเลยไปเนาะเราไม่เนติการะสูรุดีมาด้วยเลยไม่เนติการะดีสิ่งเทียวมาดีอายุยาวละอ๋อพิลูดาวเวสิ่งนั้นลงไหนอายุกูยาวเราไปจริงกูนั่นลงตัวเนี่ยลูกคอเลยแต่บอกเลยเนาะนั่นลงตัวเนี่ยสัตว์นั่นเลยเนาะทีนี้อามาจมารุดีมาตีเลยมันเนติการาดีจมารุดุริยาเซมาปานีเลยโยนีโดมันเนติการาอายโยนีโดมันเนติการาเนี่ยลงว่ามั้งจูโยนีโดมันเนติการาอายโยนีโดมันเนติการาสว่าโสเชเนกัยเอกุกุดูอากุดูพิเศษอ่ะโสเนกัยเอมาเป็นสาวราวิธีสวยวุฒิเอาละมโนรวาราวิธีสวยมโนรวาราวุษันทีนี้อามีมโนรวาราวุษันดีนักเกศาจัดเด็ดมาละอาวุธนั้นกิสาวกทอลเอร่าโยนิโตมันเนติการะอายโยนิโตมันเนติการะเลยน่าเลวีเนาะถ้าจะเอาดีอาดีมันเนติการะเสด็จเตคุณากาโยนิโตอายโยนิโตมันเนติการะสว่าเสดดูเนาะเสดเพนเนาะถ้าจะเอากล้วยเนาะถ้าจะกุศลมันเนติการะเสด็จเตอายโยเดบะเสดเมตวาเบเสดตีจิมุสุรอายุจะเท่าสิบตัวเลยสิบเปลี่ยนเลยนะแล้วสิบเปลี่ยนเลยนะอุดิสะอุดิสะเอ三千八的大马蹄呗一个个大呗好比喏哎呀呀姑来一张哎呀呀姑罗拉刚大金三大今年嘛干么工阿有那个罗拉刚大金所以喏罗巴撇多阿妹哪里拉着你阿片罗吉三呀阿有那嘛罗拉刚大的路标音嘞โลภะเวโลภะดีเลยเวที่ตัวเลยนั่นเลยมั้ยเนาะโลกุตระสุเรอายุนี้กูหละแม่ผู้นิพพานยะเจนาติโลภะลงหมดอสันดะถ้าจังอยายากูสอสันนะเสดไตติมอหมู่ด้วยเวเผ่ไล่เดอายเส18บาจีหละเสดจิ69เสดเจเตยติเนี่ยရှင်เนี่ยสุเรอ่ะโลภหมู่มาอ๋อสันดะไม่ป่าวล่ะโลภหมู่มาอ๋อจี้จีนเนี่ยจีจีเนี่ยจีไล่ยงดีสันดะจีจีเนี่ยจีโลกก้องไล่ตาไม่คว้าနိုင်หรอกဆိုအဲ့လောဘမတူးเนาะလောဘမှုစိတ်မှာလဲစန္ဒရှင်တယ်လောဘမှုစိတ်ရှစ်ပါးမှာပကိန်း6ထဲကစန္ဒလဲပါမယ်အကုသိုလ်စေတသိက်ထဲကလောဘလဲပါတယ်နှစ်ခုစလုံးပါတဲ့နေရာမှာဘလို့ကွာခြားလဲလို့ပြောရင်จีจีเนี่ยစားจีเนี่ยတွားจีเนี่ยဟာလာတင်းတန်းတက်จีเนี่ยအဲ့ဒီလိုရှင်နေမှန်သမျှသည်စန္ဒပဲအဲ့ဒီမှာမှဟလာဒီနေရာမှာကြီးလို့ကောင်းလိုက်တာထက်ကြည့်ခြင်းသေးတယ်ဟလာတတ်ခြင်းနဲ့စသည်ဖြင့်ခိုးခြင်းနဲ့စသည်ဖြင့်တင်နှန်းလာတာမလာရင်မနေနိုင်လောက်အောင်ကိုတင်နှန်းတက်ဖို့တက်ဖက်တွေကိုဆွဲလန့်နေဆိုရင်အဲ့ဒါစတန်တင်နှန်းလာတာမဟုတ်တော့ဖြစ်သွားတယ်အဲ့ဒါဘာဖြစ်သွားလဲအဲတင်နှန်းတက်ရင်ပျော်လို့ဆိုရင်လေလောဘပါလေနော်တွေ့သွားတာလေအဲ့ဒါကြောင့်တင်းနှန်းချောင်းကြီးကိုတွေ့သွားပြီတင်းနှန်းချောင်းမှနေမခွာနိုင်တာတွေပဲဆိုစန္ဒလုံးမဟုတ်ဒါကြောင့်အရာရာကိုဆိုတဲ့စကလုံးလေးဒီစန္ဒကိုရွေရလိမ့်မယ်နားလည်ပြီနော်အဲ့ဒါလေးကိုသင်ပေးတာနောက်တစ်ခုဖျားတရား၌ယုံမာတန်တရားဖြစ်ခြင်းသဘောဆိုရင်ဝိစီကိစ္စတည်ငြိမ်မှုမရှိပဲစိတ်ပြန့်လွင့်နေဆိုတော့ဩဒိစာအဲ့ငါလုံးရေးရင်အမှတ်ကရသွားပြီကဲနံပါတ်3လူတို့ခေါ်ရသုံးဆွဲလေးရှိသောပညာဟူသောစကားသည်အဘယ်စေတသိက်အမိဖြစ်ပါသနည်းပေါ်ပြ၍ဆိုတော့ပညာဆိုသည်မှာပညာတရေဒါမှမဟုတ်ရင်အာမောဟစေတသိက်ဒါသိရပေါ်ပြ၍ရင်းပညာနဲ့ရှင်သောစိတ်တို့ကိုလည်းအကျဉ်းတင်ချာတယုတ်မြဖော်ထုတ်ပါဆိုပညာနဲ့ရှင်နဲ့စိတ်တွေကိုတဲ့အကျဉ်းတင်ချာတယုတ်မြဖော်ပြပါဆိုပညာရှင်နဲ့စိတ်ကဘယ်လောက်ရှိလဲအဲ့ဒီထဲကဘာပဲဖော်ပြရအဲ့ဒီလိုရှင်အဲ့ဒီလိုဖြင့်မှားပြီပဲမိငုံတေချာဖတ်ရင်ပညာရှင်သောစိတ်တို့ကိုလို့ပါထားရင်ဘယ်လောက်လဲလေပညာရှင်သောမိဂုံကြည့်လေပညာရှင်သောစိတ်တို့ကိုဆိုဘလောက်လဲ49 မဟုတ်လားအဲ့ဒီ49ကိုမှဘာလုတ်ခိုင်းတာအကျဉ်းသင်ချာတရုတ်ပဲပေါ်ထုတ်ခိုင်းတာမိဂုံသင်ချာမဖတ်ရင်ပညာရှင်နဲ့စိတ်49ပဲသွားရေးလိုက်ရင်မရတော့ဘူးနားလည်ပြီလားပညာရှင်နဲ့စိတ်အကျဉ်း49ရေးပါလို့မေးတာမဟုတ်ဘူးနော်
ปัญญาสิ่งต่อใส่ดูกูสุริยะอะไรนามาแต่เพี้ยเพี้ยไล่บลาสีบาลีลิซะคงคนเสกูกูอาสินซาทาบีอะไรกูอาจินติชาตยุ่งยาเวพอบยาบาสุอะเต้ใส่ดูมตัวเนอาจินจูดูตัวยามเสกปัญญาสิ่งเนใส่ดีมาญาณะตันบิโอสิสเนปะเมโกสิเนเสกคนเนปะโลกุตระสิอาจิสิอาเจลิสิอ๋อ49คนอะไรเยียมาหมอบล่ะนาเลยเนาะเมงอติชาผั่นเนาะเอนาวตะคู1990สันดะอุทิสะหิรีสัตตะลหุตามุฑิตาเสตไตญาเยตบอลักษณะญาโกเมียนมาบาตาภิ่พอปะจมารว่าเมียนมาบาตาเวยี่ดับบาเรဟုတ်တယ်လားနော်ပါဠိလိုလည်းမရေးတတ်ပါဘူးအင်္ဂလိပ်လိုလည်းမရေးတတ်ပါမြန်မာလိုသွားပြီးတော့ရေးနော်တခြားလိုမရေးအောင်နော်မြန်မာဘာသာနဲ့ပဲပေါ်ပြပါဆိုတော့စန္ဒဆိုဒီမာလူလာတောင်းတခြင်းသဘောဩဒိစ္စဆိုဒီမာဟီရီဟီရီဆိုဒီမာအလိုပြောရမှာနော်ကြည်ပြောနေတယ်လို့ပဲတူးနေတယ်စိတ်တလဟုတာไอเดียโมเวเนี่ยทัดตู่ผิดนี่ลูกเนาะสัตตะละหุตาเนี่ยทัดตู่เว้ยผิดนี่บ่าวล่ะไม่จริงแน่เนาะมุฑิตาสุทีมาทุกขิตาตัตวะปัญญาโกอายุงปุบี้รอวันหยอดชินตบตู่เลยเนาะตะแท้แท้เว้ยจิบย้อดุโลเว้ยอะลุบย้อล่ะล่ะเอออะลุบย้อล่ะไอ้เหล่าตอเลยสุตอนี่บิตอตอကျမကြည်မြပြောလားလို့မကြည့်ဘူးလားအော်အလွတ်ကိုပြောတာတော်တော်နေတာပဲလက်မနစ်ကြည်ပြောခဲ့ရပါဖြစ်ပါလေအေးလိန်ပြောတာဖြစ်သွားမနော်အေးသူ့အပေါ်မှာကိုမေတ္တာရှိလိုက်တာဟူသောစကား၌မေတ္တာရှိမှန်ကဲဒါတည်းပြမေတ္တာရဲ့အစ်စ်မှန်အရာကောက်ပြပါဆိုသည်ပါမေတ္တာဆိုသည်မှာอาโธดาเสตเตปิวิริยะเสตเตยนิอตุตกวะมะผิดနိုင်သောစိတ်တို့ကိုလည်းတယုတ်ထုတ်ရေးတွေ့ပါဆိုရင်ဝရိယမရှင်တဲ့စိတ်ကိုရေးရမှာပေါ့ဒါဆိုရင်ဝရိယရှင်တာဘယ်လောက်လဲဝရိယရှင်တာက83105ဟုတ်တယ်လားဝရိယမရှင်တာက16အဲ့ဒီ16ကိုကျွန်တော်ကရပြီးသားဆိုတယုတ်ထုတ်ရေးလွဲပြီးပေါ့ဘာလေးလဲထွေတိစဝိညာဉ်တဆေတံပရိဆိုင်တွေတန္တိရဏသုံးပိစဒွာရာဝဇန်တိပေါင်း16ပါဟုတ်လားထွေပင်စဝိညာဉ်တဆေတံပရိဆိုင်တွေတန္တိရဏသုံးဝုထောကာမဇော29ဘယ်လိုမပရိကမအုပ်ပဲနဲ့ရှောက်သွားနဲ့သဘောပေါက်တယ်နော်စာရီကရောနေတော့လေအဲ့ဒီမှာဝုထောကာမဇော29တရာယုံမဟာဝိပဲရှိဆိုဆိုနေကြတယ်ဟာလာရှောက်ရောတတ်တယ်เนาะမဆိုးတို့တို့မရောနားလဲ16ရပြီเนาะကဲဟုတ်ပြီနံပါတ်3သတိထားတော့မင်းမိမိသဘောအလျောက any me go set up ไปเด้ธรรมมิตรเนี่ยเตชะจี้อ่ะเนาะอภิเมจีอูเนาะเตชะจี้อ่ะဆိုတော့ဖွင့်မကြီးလိုက်ねမိမိသဘောအလျောက်စာအုပ်เตชะဖတ်မယ်တကောင်နဲ့တကောင်အနိုင်မခံအရှုံးမပေးခုနေကြတော့ကြက်ကလေးနှစ်ကောင်ဤတန်တန်၌ခုနေခိုင်း၌ဖြစ်ပေါ်နေသောစိတ်ဆိုကြက်လေးနှစ်ကောင်ခုနေတဲ့စိတ်ဒီအရင်ဆုံးစဉ်းစားရမှာကုသိုလ်စိတ်လားအကုသိုလ်စိတ်အဲ့တစ်ချက်ရပြီစဉ်းစားနေရုံတင်တာအကုသိုလ်စိတ်မှာမှလောဘမှုစိတ်ဒေါသမှုစိတ်မောမှုစိတ်ကို choice လုပ်ရအောင်ဆိုရင်တကောင်နဲ့တကောင်အနိုင်မခံရှုံးဝေးပြီးခွနေတယ်ဆိုတော့ဒေါသမှုစိတ်ဟုတ်ပြီနော်အဲ့ဒီဒေါသမှုစိတ်ကနှစ်ပါးရှိမယ်နှစ်ပါးရှိမယ်နှစ်ပါးမှာမှအလားတလားဆိုပြန်ကြည့်လိုက်တော့မိမိတို့ရဲ့သဘောအလျောက်ဆိုတဲ့အတွက်ကြောင့်အတိတ်ကဒါဆိုပေါ်ထုတ်လိုက်ရင်โดมนัตตาตะหาโกตะจีกาตัมเปโยอะติงคาริกะโรธมุสเสกะบาหละ
รอดมุสีแต่ว่าปีวีอะไรมาเสด็จได้เปล่าเช่นเดียวกันโยโย่จมารุษารอดมุสีมาเสด็จได้เปล่าเลยรอดมุอาติงคาริกามาเสด็จได้เปล่าเลยสุติงหานิยุตวจีอารมณ์เอาเด้อล่ะติงหานิมารอดมุอาติงคาริกาสุเสด็จได้ดีเปล่าป่าเลยติดทะเลปีที่เจ็ดตัวอินยาธรรมเสด็จได้กาเสนาป่าอะไรตาดาคุตละตาดาเรน่าเศรษฐีกาลีบาปีดอสโตเศรษฐีกาลีบาฮู้กาดอสโตเศรษฐีกาลีบาฮู้ได้มั้ยล่ะปีที่นาเมดาบาลูไม่อยากรู้สู้อาลองบางเปล่าสิเลย20 20มามาอนิยตาโยคีปานิดากาดอสโตเศรษฐีลีบาไม่ชิวล่ะดอสโตเศรษฐีลีบามาดอดาสิเลยไอ้ตาเมสริยากุกุสาติอนิยตาตรุดีมิมิเชนเนสัยเดมาอเมียมเชนลิหอกะล่ะเชนเนขาจาเลยันคาอตีติซอจี้ไลมนาโลไกซอเอตาရှင်เมเมสริยากุกุสาမရှင်หอกะล่ะวินโตไกนမျောไกซอยินเมสริยาရှင်เมเอตาเนกุกุสาမရှင်ปิบีดูเสยายมะปิละยะเตเรตุเสยไอเดมานองดะตะพันปูบันไกซอยินกุกุสาရှင်เมอะไรเฉิงจาโลရှင်เอตาเนเมสริยาမရှင်အဲ့တော့ခုအခြေအနေကိုပြန်စစ်ရမယ်ခုလောလောဆယ်မှာရနေတာဒီ18ပါရမနေဘူးလားဟုတ်လား sorry လား20မရနေဘူးလား20ရမနေဘူးလားဟုတ်လားအညာတမန်ကပီတိကျင်နဲ့ဒေါမနတဒေါသမှုဆိုတာဒေါမနတဝေဒနာဆိုရဲအညာ73နဲ့ပီတိကျင်တာတော့အညာတမန်12ဖြစ်သွားပြီဟုတ်ရဲ့လားပြီးရင်မောစတုတ်က4ဆိုတဲ့အတွက်16ရှိနေပြီပြီးရင်ဒေါစတုတ်က4ဆိုတော့20ရှိနေနေစရဲရနေသူ့ connection ကိုပြန်ကြည့်မနာလိုတာပါသလားနှမျောတွန့်တို့တာပါသလားနောင်တတဖန်ဖြစ်တာပါသလားပါမပါဘူးဆိုလို့ရှိရင်အဲ့၃ခုလုံးဖြုတ်ရမယ်ပါနေခဲ့ရင်လည်း၃ခုလုံးပါလို့မရတစ်ခုပဲထည့်ရမယ်အဲ့ဒီနေရာအသားပေးသွားမယ်ဒါဆိုရင်အဲ့ဒီချက်ကလေးနှစ်ကောင်ပြန်ကြည့်ကြစို့ဟလာတေးကောင်းတဲ့တကောင်အနိုင်မခံအရှုံးမပေးခွင့်နေကြတယ်ဆိုတဲ့ကနိုင်နာကိုမခံဘူးတဲ့နိုင်နာမခံဘူးအရှုံးလေနိုင်မာကြောက်တဲ့အတွက်ကြောင့်လေအရှုံးလေမပေးဘူးဆိုရင်အဲ့ဒီမှာကုတ်ကုတ်စလားကုတ်ကုတ်စနဲ့ဘာမှဆိုင်ချက်ကနောင်တရပြီငါခွမိတာမှားလေကြီးဆိုတာမရှိဘူးဒါဆိုသူ့ဖယ်လိုက်ပြီဒါဆိုရင်မစ္စရိယာများဖြစ်မလားမစ္စရိယာဆိုတာသူ့နေရာဝင်ယူဖို့ဆိုတာအဲ့ဒီချက်ကလေးနှစ်ကောင်ကအောင်လဆန်တို့လိုဟုတ်တယ်လားအဲ့တော့တက္ကဝရပြီးသားဖလားရပြီးသားမို့လို့ဒီနေရာကိုတရဖူလူဖို့လည်းမဟုတ်ဘူးဒါဆိုရင်မစ္စရိယလည်းမဟုတ်ဘူးဆိုအိတ်တာလားလို့ပြန်စဉ်းစားမယ်အိတ်တာဆိုတာကိုယ့်ထက်တာသွားမှာမနာလိုဘူးဆိုတော့အခုချက်ကသူ့ထက်တာသွားမှာကိုအနိုင်ကိုမခံဘူးအရှုံးမဲ့မသေးဘူးဆိုဘာဖြစ်ပြီအိတ်တာဟုတ်ပြီနော်ဒါဆိုအိတ်တာပြန်ထည့်ရမှာဆိုရင်ပြန်ကြည့်ခုနက20တဲကမစ္စရိယနဲ့ကုတ်ကုတ်စာကိုဖယ်ပလိုက်ရင်18ပါကျန်ပါမယ်စဉ်းစားတတ်ပြီလားရပြီနော်ကဲဖတ်ကြည့်အောင်အဖြေမိမိတို့တဘောလျောက်ဖြေပုံကိုအာယုံပြုတ်သွားနော်ဖြေပုံကိုအာယုံပြုတ်ပြီးတော့အဲ့ဒါဘာကြောင့်အရေးကြီးလဲဆိုတာတတိထားသွားမိမိတို့တဘောလျောက်အရူပါရူရေးရေးအခြေအနေပြန်ရေးရတယ်အနိုင်မခံရှုံးပေးခုနှစ်ခိုင်းမို့လို့အိတ်တာပါပါတယ်ဒါမျိုးလေးရေးရဒါကြောင့်ခြေပုံကိုတတိထားနောက်တစ်ခါပကိန်းစေသိကိုရေးတဲ့အခါမှာပီတိကျင်တော်ပကိန်းစေတသိ၅ပါးရေးပုံတတိထားဟုတ်လားသွားပြီးတော့ဝိတက်တွေဝိစာရတွေပါတယ်ရေးစရာဘာမှမရှိဘူးသဘောပေါက်တယ်နော်ကဲအဲ့ဒါဆိုရင်ပေါင်းနိုင်စေတသိ18ပါးဒါကြောင့်ဒီမေကွန်းကိုပြန်လေ့ကျင့်ရလိမ့်မယ်စတာပေးထားတယ်ကဲ1997နံပါတ်1ဖြစ်သွားပြီ
อามุกิสารุนายเดจันซีตองแต่ซงเพยนิดเดลูลาสวาอัธมุดีเบสิดเดียมยาอีตบอลเลคนามยาพิบาดนีมันก็เอาพิสูวาสูจะมารู้ว่าสิดเดียนเมเวพิยามลาดีเบียามลานามเยียยาวาบีฮอบีโนดาสวินอามุกิสารีมาเดจันซีมุดีวีเดตองแต่มุดีเวนิบาเรซงเพยมุดีนิดเดมุดีปีดีเอาเดี๋ยวละลูลาสว่าอัตโตมุดีสันพามาบาวาเลยวิริยามาบาวาตัวพี่เราตัวท่านพี่เนาะวิเตปีวิสาระทีมเอาขับทีนี้เราวิริยาเวสุเทนรวยรอบไหมเอาพี่เนาะตัดทีท่าเมื่อกี้นั่นคือในวันนี้ปุ๊บสาพบ่าวแกจะเพี้ยนๆเลยจ้าสูอะไรเทมาอัตเตกเนี่ยเขาลุยอะไรเสด็จได้มีสูอัตเตหูมียาดอเสด็จได้มาเดินเร็วฮอบบี้ดานั่นลุยอัตเตเนาะเนี่ยหูมียาดอเสด็จได้มาปีนี้ปีนี้ทำมาโมยปีนี้เดรีทำมาโมยอาโมอ่ะใจตายลุยอะไรเนาะแกน่ารักกว่าฮีเซปะบ่าวโยจิอาฮีรีโซดีมาอามุโซเรมาโซเรเอ็มมะกามุดุเซยายเมียปิลุยะมีโกเช็ดชินตะบอมะช่างจิมุเนาะตัวเช็ดตาเวเนาะช่างนาวิริติเนาะมะช่างไหนมุเนาะเอาตะคาอุตตปาโกจอกชินตะบอออดิสาเอกกระดาตะคุณีโตอายุบ่มาสุไซติจีจินตะบ่แกนับตองมีกวนผัดบ่อโอดาสวยมีกวนเตชะจินตะแม่จินโลภะดาล่ะแค่แทนญินโดดะตุยจินโมหะสิทธิ์ตะไตโตเนี่ยอตูตะกวาဖြစ်တော့อกุตุစိတ်တွေကိုရှားมาဆိုရင်โลภะเนี่ยอตูตะกวาဖြစ်တော့စိတ်มาโลภะมุเสရှင်းပါโดดะเนี่ยอตูตะกวาဖြစ်တော့စိတ်มาโมหะมุเสရှင်းပါโมหะเนี่ยอตูตะกวาဖြစ်တော့စိတ်มาโมหะมุเสရှင်းပါအဲ့ဒီထောင်ချောက်ကြီးကိုအကြီးကြီးထုတ်ထားတာဗာโมหะเนี่ยရှင်တော့စိတ်มาโมหะมุเสရှင်းပါဆိုตွားယောโมหะเนี่ยရှင်သောစိတ်မှာอกุตุစိတ်ဆက်နေပါဟုတ်တယ်လားအဲ့ဒါသွားတာပဲမလို့လွယ်ဒီလောက်လွယ်တာဘယ်မေးမလဲ तू อ่ะထောင်ချောက်ရှိလို့ဒီလောက်လွယ်တာလေးကိုဓမ္မမိတ်ဆွေတို့မျှထားတာအဲမျှရတဲ့ထောင်ချောက်ကြီးတဲ့ဝီးဆိုကြသွားတာပဲလောဘစေတသိက်သည်လောဘမှုစိတ်ရှစ်ပါးနဲ့ရှိဒေါသစေတသိက်သည်โมหะเสดไถติอกุตุเสดสะนาเมศีตะคาเวมิบลิสิเนาะไอ้มิดาเลยกุโลเฉยมิดามิบลิสิเนาะโหสามวยมาตั้วมิโลอ่ะรอเปลี่ยนอำ่เปลี่ยนไม่อ่ะรออะล่ะอจิเจอลุรานะปิゅจาเรคามากုံลงคาเรเนาะเลลึกกูตะคาเรหลุแก่ดาဖြစ်ตั้วเมเนาะแกอะล่ะนี่กูอ่ะกูบาเลวอ่ะมะเลยเอกูอ่ะกูกูม้าได้ยังกูอ่ะกูเสร็จตาลุแกนัมเบอร์4มีก้นผัดป่าโอ ริสาภีตูอ่ะโกไม่ผิดผู้อเยจีเลยเนาะอะตริฐาเมฆุนเปลี่ยนจีอีเมฆุนตบอโกเตอะเลแลไม่หมู่ผู้ญานแลไม่กูผู้อโลเลี่ยวฉิมเนี่ยภีโซณีโตสาภีตูตันตันมาผิดแต่สิทธิ์ส่วนอะยังซ้องสินซ่ามาดีสิทธิ์ดิกุตุสิทธิ์ล่ะอกุตุสิทธิ์ล่ะกุตุสิทธิ์ล่ะอกุตุสิทธิ์ล่ะหืมสามิเอ้าอิญซ้องสิ้นซาหลุပြောတာဒါကြောင့်နားထောင်ကျွန်မပြောတဲ့အချိန်ကျရင်လိုက်မပြောနဲ့ဒါမှမိတ်ဆွေတို့ကဖတ်ပြီးပြီကျွန်မပြောတဲ့အချိန်လိုက်မဖတ်နဲ့တော့နားလည်ပြီနော်အီမေကွန်းသဘောဆိုတာအီမေကွန်းကဘာမေကွန်းအီမေကွန်း
อริเมโกนตบออลีแลมมูญานมกูเวอโลเลี่ยวเทียนยาวผีซูณีเดซออภิธรรมสามโบผีณีเดฉิมมาผิดเดสိတ်ตีอากุตุสိတ်ล่ะกุตุสိတ်ดาวยีซงซินซาเลยเวเนอากุตุสိတ်ผิดมั้ยอะล่ะสวยเลยสามโบผีโบไม่ติบาซอ4นาทีผีอ่ะมา4นาทีโลโลอากุตุผิดนี่ไม่ตันหูเนาะအပြင်းမနေတော့မှရုပ်ရှင်တပွဲချင်း၄နာရီမကြာဘူးလေဟုတ်တယ်လားတန်းနေနော်ကိုစာပြီးဒီမှာစာမောသွားပြည့်ပြီးအာကုသို့၄နာရီလုံးပြည့်မတန်ဘူးလေဒါဆိုကုသို့စိတ်လားအာကုသို့စိတ်လားအဲ့ဒီမှာမှမေကွန်ထက်ကြည့်ကုသို့စိတ်ကုသို့စိတ်ဆိုတော့မာကုသို့စိတ်မာကုသို့စိတ်မှာ၈ခုရှိတယ်อีเมโกนตบอลอเลมะมุบูโลပြောထားတဲ့အတွက်ပြောပြောပါးပါးဖြည့်နေတာမဟုတ်ဘူးလို့ပြောချင်တာဘာလို့စာမမကြက်ခဲ့တာ ਉਹ သာစာမကြက်ခဲ့တော့ငါသာဖြေတော့ဖြေမယ်လေဟုတ်တယ်လားအလေးမထား ਉਹ ဆိုရယ်ဥပိ္ပခာလောက်ထားတာမဟုတ်ဘူးလားဒါဥပိ္ပခာဉာဏ်ကလည်းမကူဘူးဆိုတော့ညာနာဝိတ္တအလိုအလျောက်ဆိုတော့အတ္တင်္ဂအဲ့လိုစာမဖြေထွက်မှာပေါ့ဒါဆိုဖြေပြီဒါဖြစ်မလဲဥပိ္ပခာသဟဂုတ်ညာနာဝိတ္တมหากุฑุสิไอ้มหากุฑุสิมามาตติยะฤดุริยะฤไม่เตชะไม่เย็นเนี่ยมหากุฑุสิยัดทาเนาะตลอดจะเตชะจินเนี่ยสู้ก็กูอလုံးนี้ฤซวยพี่รอเย็นตบออกล่ะมหากุฑุสิดุฑะสิผิดไปได้รู้ตติยะสิผิดไปได้รู้บารู้เย็นจิธรรมมิตรสวยว่าบาลงอ่ะเนี่ยเปลี่ยนอလုံးซวยไม่เตชะไอ้มหากุฑุสิมาสะดอกหอบพี่เนาะตั้วพี่รออะล่ะอากุฑุสู่ราเนี่ยออกกอกซะเสร็จตั้วลูกไม่ย่าတော့ดีเนี่ยอาทิจ่อแผ่ลาไปสวยအဲ့ဒီမာရင်ငားမှတ်ပေးသွားပြီအဲ့ဒီမာရင်မရတော့ကြာဆုံးသွားရင်အောက်ကိုဆက်မကြည့်တော့နားလည်ပြီနော်အဲ့ဒီမှာအရေးကြီးတာဒါကြောင့်ခုနလိုထင်တာမြင်တာရှောက်ပြီးတော့ဖြေတာမှအခုစာမွေးမှာမမေ့ရဘူးနှုတ်ဖြေဖြေတာတွေကုသိုလ်လားအကုသိုလ်လားကုသိုလ်ပဲလေအဲ့တော့ထင်ရမြင်တာပောက်ကရရှောက်ဖြေတာဥပိ္ပခာပဲသူမသိပဲနဲ့သွားနေတာဟုတ်လားမဟုတ်ဘူးလားကုသိုလ်စိတ်လားအကုသိုလ်စိတ်လားကုသိုလ်စိတ်ပဲစာရီလည်းမသိဥပိ္ပခာငါရတယ်ကွာလို့អော်နေတယ်ပူဆိုးသေးတယ်နားလည်ပြီနော်အဲ့ဒီတော့မှအခုဥပိ္ပခာသဟဂုတ်ညာနာဝိပယုအသင်္ခာရိကမဟာကုတ္တစိတ်ဖြစ်နေစေတသိက်ဘလောက်ရှိမလဲလို့ကြည့်ကြရင်မဟာကုတ္တစိတ်မှာအញ្ញတမန်စေတသိက်73ပါးပေါင်ရယ်သောပနစေတသိက်25ပေါင်ရယ်ရှိရတယ်အញ្ញ73နေကဥပိ္ပခာသဟဂုတ်လို့ပြောနေတဲ့အတွက်ပိဋိကျင်းတော်အညာသမန်းစေတိတ်12ပါးဖြစ်ပြီဒါတစ်ချက်ရပါတယ်သောပနစေတိတ်25တဲ့ကဟဲ့လားမဟာကုသိုလ်ဆိုတာကာမသောပန24တဲ့ပါနေတယ်ဟုတ်လားရှင်ဒါဆိုရင်ဘာသောပနစိတ်ဖြစ်တိုင်းအမြဲပါမှာကသောပနတာတာရဏစေတိတ်19ပါဟုတ်ပြီနော်ပြီးဝိရဒီပါမလားစဉ်းစားဝိရဒီဆိုတာမဟာကုသိုလ်စိတ်10ပါးမှာရှင်းနေဆိုတော့လဲရှောင်ကျင်စရာအာယုရှိမှာပါမှာလေအခုရှောင်းစရာအာယုမပါတော့မပါဘူးတခါအပ္ပမညာဆိုတဲ့ကရုဏာနဲ့မုဒိတာလဲဒုက္ခိတတ္တဝါကိုတနာရင်ကရုဏာပါမယ်ဒုက္ခိတတ္တဝါပေါ်ဝမ်းမြောက်ရင်မုဒိတာအခုစာမွေးဖြေတဲ့အချိန်မှာသူကဒုက္ခိတလည်းမတွေ့ဘူးဒုက္ခိတလည်းမတွေ့ဘူးသူတော်စာမရလို့ထင်ရမြင်ရတော့ဆိုတော့အပ္ပမညာလဲမပါညာနာဝိပယုတ်ပါဆိုရဲပညာလဲမပါဘူးဆိုပါမဲ့စေတသိက်ကိုရှာလို့ရပြီပိဋိကျင်သောအညာသမန်စေတိတ်12ပါးသောပနသာဒရဏစေတိတ်19ပါးပါ32ပါးအဲ့ဒါဆိုအဲ့ဒီအဖြေမျိုးဖြစ်နေအောင်ကိုမဖြစ်ဖို့တည်းအရေးကြီးတယ်အဲ့ဒီစိတ်နဲ့မဖြေနဲ့နော်အဲ့ဒီစိတ်နဲ့ဖြေကုသိုလ်သည်နည်းနည်းပဲရမလားမရဘူးလားနည်းနည်းပဲရမှာတော်ပါပြီနော်ကောင်းတဲ့ကုသိုလ်ရမှလည်းမဟုတ်ဒွိအိတ်စိတ်ကြီးနဲ့ဖြေနေတာဟုတ်ဘူးလားဒွိအိတ်စိတ်ကြီးနဲ့ဖြေရင်အကျိုးပေးခဲ့ရင်ဒွိအိတ်ပုံကိုကြီးဖြစ်တော့မှလေဟုတ်တယ်လားချေချော်နဲ့ချော်များသွားလိုက်ရင်သူဂတိအားဟဲ့လူချိုးလူကန်းနေပါလိပြန်ဖြစ်ကုန်လားမဖြစ်ကုန်လားဒါကြောင့်ထင်ရမြင်ရမဖြေဘူးသေးသေးချာချာဝမ်းမြောက်ဝမ်းသာဖြေမယ်ဟုတ်ပြီနော်မရလို့ရှင်ဖះအောင်အာယုဖះတပီတော့စူးစားပြီးတော့တနည်းလုံးနဲ့ကြက်နေခဲ့ပါလေဖះတကယ်တကယ်မရင်နဲ့เนาะတကယ်ပြောတာစူးစားပြီးတော့လေတနည်းလုံးနဲ့သင်ပါလေအခုလဲစားရီတေချာကြက်ခဲ့ပါလေအခုနည်းနည်း excited တွေဖြစ်နေပါလေဒါကြောင့်တပီတော့ပြန်ပြီးစိတ်တည်ငြိမ်ဆိုဖះကုံတော့ပွားလိုက်ပြန်ငြိမ်သွားမယ်ငြိမ်သွားမှပြန်ဖြေအဲ့ဆိုထင်ရမြင်ရမဖြစ်ထင်ရမြင်ရမင်းစာနန်ချားထောက်ဖြေတာဒ
ดาผิดมะล่ะดาผิดมะล่ะอะดูชอบยีดาทีนยามีอะล่ะอุปิขาเวตบอบ่าวบิเนาะเก1962ยောက်ตั๋วบิถ้าซะคุณตรีทาย1961มาบะนะปุ๊ดออกมีตั๋ว4บုံเนาะเสดตะไต4บုံมีตั๋วเลยเนาะดาตรีทาอะเออเสด3บုံเนี่ยปะเก็ง3บုံเตชาตั๋วบิดาเกดาซะงี้62กูจี้มั้ยလုံးလာဟုခေါ်ဆိုတတ်သောစေတသိက်ဤအမိမာဝီရိယစေတသိက်ဝရိယမဟုတ်ဘူးနော်ဝီရိယစေတသိက်ယင်းစေတသိက်နဲ့အတူတကွဖြစ်သောစိတ်တယုတ်ကိုထုတ်ပါဆိုရင်ဝရိယမရှင်နာသည်16ဟုတ်တယ်လား16ဆိုရှင်နာသည်83တရားအဲ့တော့မရှင်နဲ့16ပါအာဟိစိတ်တရားဟုတ်လားဗာဒီလည်းပြန်ကြည့်ရင်ဒိဋ္ဌိစဝိညာဉ်10တံပရိစိုင်းတွင်တန္တိဝေနသုံးဒါဆိုရင်အဲ့ဒီထဲမှာအာဟိထဲက16ထဲမှာရှင်ကြံရိတ်ခဲ့မှာကမနောဒရဝဇန်နဲ့ဟတိတုတ်ပတ်ကြံရိတ်ခဲ့ကျန်နာကုန်ရှင်တဲ့အတွက်သူ့ကိုဖော်ရေးရတော့မယ်ဆိုရင်အာကုတုစေစနပါမနောဒရဝဇန်တိဟတိတုတ်ပတ်တိကာမတောပနာ24မေဟောဂုံစိတ်29လောကုတ္တရာစိတ်အချင်းရှိအကျယ်လေးအဲ့ဒါလေးရေးပြီးရင်ကိုယ့်အကိုတသားလေးပြန်ပေါင်းကြည့်ရင်83တရား5ရှိမယ်ဆိုရင်ခုနကမရှိနဲ့16နဲ့ပြန်ပေါင်းကြည့်ရင်ကိုယ့်အဖြစ်မှန်ပြီပေါ့ပြန်ချက်လို့ရမယ်သူများကိုသွားပြီးတော့ရှူရှူရှူမေးစရာမလိုဘူးနော်ကိုယ့်အကိုဒါပြန်တွက်လို့ရလားမရလားရပြီကဲနံပါတ်1ပု္ပ္ပာဖတ်ပါဦးမင်းကတေချာကြည့်အငတ်ဘေးကြီးဆိုက်ရောက်လျက်ရှိနေတယ်ဆိုရဲဒုက္ခရောက်နေတာပေါ့နော်ဆိုမလျက်ပြည်သူများဆိုဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ဆိုရဲဒုက္ခိတတ္တဝါဖြစ်နေပြီတနာကျင်နာတယ်ဆိုတာသဲလွန်စာဖြစ်နေပြီဆိုတော့ဘယ်စေတသိက်ရဲ့သဘောလက္ခဏာလဲကရုဏာစေတသိက်ရဲ့ကရုဏာကိုလည်းကာကြီးတေချာရေးရမယ်ခါငယ်နဲ့သွားရေးမှားမယ်နော်ကရုဏာမဟုတ်ဘူးနော်ကရုဏာစေတသိက်ပြီးအဲ့ဒီစေတသိက်ရဲ့စန့်ကျင်ဘက်ဆိုတော့ကရုဏာဒုက္ခိတတ္တဝါကိုတနာကျင်တာလေတော့စန့်ကျင်ဘက်မှာမုဒိတာပေါ့ဟုတ်လားဟုတ်လားကရုဏာဒုက္ခိတတ္တဝါကိုတနာကျင်တာလေမုဒိတာဒုက္ခိတတ္တဝါကိုဝမ်းမြောက်တယ်ဆိုတော့စန့်ကျင်ဘက်မဟုတ်ဘူးလားမားတယ်မဟုတ်ဘူးအဲ့လိုမျိုးပြောချင်တာတော်တော်များများမုဒိတာသွားဖြစ်တယ်စံကျင်ပဲ means တအားယုံနဲ့မှသဘောကွဲမှစံကျင်တယ်ကောင်းလားအခုကရုဏာရဲ့အာယုံကဒုက္ခိတတ္တဝါမုဒိတာရဲ့အာယုံကဒုက္ခိတတ္တဝါအာယုံချင်းမှမတူတာအာယုံချင်းမတူတာကိုစံကျင်ပဲလို့ပြောလို့သဘောပေါက်ရမယ်စံကျင်ပဲဆိုတာဒုက္ခိတတ္တဝါတယောက်ပေါ်မှာတနာတာရဲ့မတနာပဲမညာမတာဖြစ်နေတာမှစံကျင်ပဲဖြစ်မှာပေါ့ဒါဆိုရင်ဒုက္ခိတတ္တဝါကိုယ်နဲ့နေကြတဲ့တတ္တဝါကြုံနေတဲ့အချိန်မှာတဏှာညာတာမှုမရှိဘဲနဲ့ဒီအပေါ်မှာနိုင်တဲ့စီနေနှိမ့်ဆက်ကလူပြုနေတာသာစန့်ကျင်ပဲဖြစ်မယ်ဆိုတော့အဲ့ဒါပါလေဒေါသရောဒါကြောင့်ကရုဏာဤစန့်ကျင်ပဲမှာအဲ့ဒါအဘိဓမ္မာတတိယဆင်းလောက်ကြာရင်အဲ့ဒီဒေါသဝိဟိန်တလို့ခေါ်တယ်ဝိဟိန်တဆိုနှိမ့်ဆက်တာနော်နှိမ့်ဆက်တာဒါပထမဆင်းဒီ level မှာမတင်သေးဘူးပေါ့တကယ်တော့အဲ့ဒီဒေါသရဲ့ degree မှာကိုယ်နဲ့နှိမ့်ကြတဲ့သူဟလာနိုင်လို့နှင်းဆက်ဖြစ်တာဒီညှင်းပတ်နှိမ့်ဆက်တာဒီဝိဟိန်တာဆိုတာဒေါသပဲဓမ္မမေရှုအဲ့တော့ဓမ္မမေရှုရိုး level မှာတော့ဒေါသပဲရေးရမယ်စေတသိက်တွေထဲမှာဝိဟိန်တာစေတသိက်မရှိဘူးဒေါသရဲ့ degree တွေပြောင်းသွားမှာလောဘ degree ပေါ်မူတည်ပြီးတော့ဒီလောဘကိုတဏှာလို့လဲခေါ်တယ်ราကလို့လဲခေါ်တယ်မဟုတ်ဘူးလားဒါလောဘကိုပဲဥပါဒံလို့ရောမခေါ်ဘူးလားမောဟကိုလည်းတဏှာမှာမောဟခေါ်မယ်တဏှာကြရင်အဝိဇ္ဇာခေါ်သလိုပဲဒေါသကိုလည်းတဏှာမှာပတိကလို့လည်းခေါ်တယ်အာဃာတလို့လည်းခေါ်တယ်ဗျာပါဒလို့လည်းခေါ်တယ်ဝိဟိန်တလို့လည်းခေါ်ဒီဂရီတွေပေါ့မူတည်သွားတယ်အဲ့ဒါတွေကနောက်မှသင်မှာပေါ့ဥဒမမိတ်ဆွေတို့ကတော့ကရုဏာဤစန့်ကျင်ဘက်မှာ
โดดาผียามามุฑิตาตั้วมาผีกันเนคันลีจั่นสามวยกันเนมาเอ่อผีลาเกเดธรรมเมษวยดิရှိတယ်လीတခါလေးကျရင်စာမွေးငန်းထဲမှာကိုဖြေခဲ့တာကိုယ့်ကိုမှန်တယ်လို့ကိုထင်နေတာ။ဘာလို့ဆိုကရုဏာကဒုက္ခိတာဒေါခိတာတတ္တဝါမုဒိတာကပါယုံချင်းစန့်ကျင်နေတယ်။ဒါကြောင့်ကရုဏာရဲ့စန့်ကျင်ပဲဒီမုဒိတာလို့ယူတယ်။တခါကရုဏာဒုက္ခိတာကိုတနာတယ်။မုဒိတာကဒုက္ခိတာကိုဝါမြောက်တယ်ဆိုအခြေနေချင်းလဲစန့်ကျင်ပဲဆိုပြီးတော့ကရုဏာကြီးစန့်ကျင်ပဲမှာမုဒိတာလို့သွားရင်လုံးဝမှားသွားတယ်။နော်ဓမ္မမိတ်ဆွေများအဲ့တော့အမြဲမှတ်ထားပေးပါစန့်ကျင်ဘဲဆိုတာအာယုံတူတဲ့နေရာမှာမှသဘောထားခြင်းကွဲလွဲနေတယ်အဲ့ဒါစန့်ကျင်တယ်လို့သုံးတယ်သဘောပေါက်တယ်နော် तू ကတစ်မျိုးလုပ်မယ် तू ကတစ်မျိုးလုပ်မယ်ဒါ तू idea နဲ့ကို idea မတူတာပဲရှိမယ်ဒါတွေကသုံးလို့ရတယ်ကို့အစားတစ်ခုတည်းသောမှာ decision ချမယ်နေရာမှာ तू ကွဲလွဲသွားတာသဘောပေါက်ပြီနော်အဲ့ဒါမှစန့်ကျင်တယ်သုံးတယ်နားလည်ပြီနော်အဲ့ဒါမမှားဘူးကဲနောက်တစ်ခုသွားမယ်နံပါတ်3ပုတ်စာပြရွေးဆိုတာတစ်ဖြတ်ဖြစ်သွားပြီဟုတ်ပြီเนาะဒါဆိုရင်အခုဥစားပါဠိစကားလုံးလားမြန်မာစကားလုံးလားပါဠိလားမြန်မာလားပါဠိကိုမြန်မာမှုပြုထားတာမဟုတ်ဘူးလားဒါကြောင့်တော့ရမ်မက်လို့ဖတ်เสียမလို့ရမက်ပဲเนาะရံမက်ပဲဟုတ်ပြီเนาะသဘောပေါက်တယ်เนาะဒါပါဠိမဟုတ်တော့เนาะဒါကြောင့်ရောက်ောက်တွေ့ပြီပဲရှာလိုက်เสียမလို့ရမ်မက်ဒီပါမလုံးနဲ့เนาะတကယ်တော့ရံကိုမမက်နဲ့မကောင်းဟုတ်တယ်เนาะbrandy ro whiskey ro တို့သာမဲ့တာလည်းမဟုတ်သဘောပေါက်တယ်နော် ran မဲ့မဟုတ်ပါလေရံမဲ့ရံမဲ့မဟုတ်ဘူးလေဘယ်လိုဖတ်မှာလဲရံမဲ့ဩကျွန်တော်ကမြန်မာစကားလည်းပြီးတော့ရံမဲ့ရံမဲ့မဟုတ်ဘူးနော်ရံမဲ့ရံမဲ့ဆိုတာဘာလဲရံမဲ့စံအိမ်ဆိုတာလောဘနဲ့ပတ်သက်တာကိုပြောတာပဲဒါကြောင့်ရံမဲ့ဆိုတာအလိုရံမဲ့သုံးရတယ်အလိုရံမဲ့အလိုရံမဲ့ဆိုတာလောဘပဲမဟုတ်ဘူးလားဒါဆိုရင်လောအဲ့ဒီမှာရံမဲ့ဟူသောလောကဝေါ်ဟာရဤပရမတ္ထသဘာဝမှာသူကလောဘရဲ့အဓိပ္ပာယ်ကိုရေးရမှာမဟုတ်ဘူးလားဒါကြောင့်ဗာရေးထားလေအောက်မှာစာအုပ်ဖတ်ကြည့်ပါဦးလောကီအာယောလောဘရဲ့နယ်ကိုပြောရင်လောကီစိတ်88ထိသွားထားတာမဟုတ်ဘူးလားဒါကြောင့်လောကီဟုတ်လားလောဘမှုစိတ်ဆိုတာအကုသိုလ်စိတ်မဟုတ်ဘူးလားအကုသိုလ်စိတ်ရဲ့နယ်ပယ်အာယုန်ဒီလောကီစိတ်88ထိသွားတာမဟုတ်ဘူးလားဒါကြောင့်ဘယ်လိုရေးရလဲလောကီအာယုန်ကာမဂုဏ်တို့တို့၌ညီကပ်တွေတာလိုခြင်းမှုသောရှိသောလောဘစိတ်အဲ့ဒါကိုယံမဲ့လို့သုံးတယ်နားလည်ပြီနော်ဒီတိရတယ်နော်ကဲပြီးရင်မိကုန်စัจကြည့်ရေပရမတ္ထသဘာဝနဲ့အတူတကွဖြစ်သောစိတ်ဆိုလောဘနဲ့အတူတကွဖြစ်သောစိတ်မှာလောဘမှုစိတ်ရှိလွယ်လွယ်လေးတွေပါသိမခဲ့ဘူးเนาะကဲ1993နံပါတ်1ပုဒ်စာဖတ်ပါဦးစေတသိက်52ပါးတို့တွင်ဆိုလိုင်းကြထားအောင်ကျမတို့ရှာမှာဒီထဲကစေတသိက်52ပါးတို့တွင်ဆိုတဲ့ကအညာ73ရဲ့အကုသိုလ်စေတသိက်14ရဲ့သောဗနာစေတသိက်25အဲ့ဒီထဲမှာလိုက်ရှာယူရမယ်ဘာလို့ရမလဲစိတ်အများဆုံးရှင်နိုင်သောစေတသိက်ဆိုစိတ်အများဆုံးဆိုတာ89 121အဲ့ဒီရှင်နိုင်တဲ့စေတသိက်ရှိလားဘယ်ရလဲသာဒါရဏစေတသိက်9ပါးတခါစိတ်အ ਨੇ ဆုံးဆိုရယ်အ ਨੇ ဆုံးကတစ်ဖြစ်ရမှာပေါ့စိတ်အ ਨੇ ဆုံးဆိုတော့ဝိစီကိစ္စဝိစီကိစ္စစေတသိက်အဲ့ဒါကိုတဲ့စေတသိက်တွေကိုကောက်ပြပါလို့ပြောရင်ဒါလားတပ္ပစိတ်တသာဒါရဏစေတသိက်9ပါးမှာရေးအောင်မှာပေါ့ဘာတွေရေးမလဲဖတ်တာဝေဒနာတင်ညာစေဒနာเอกกตาสีวิตินทรีมนติกาอะกุอะกุณะสาสိတ်อเนซงสุยวิสิกิสาดิริยาตวาบิเนาะตะคะวุฑฑติเสตไตอิตบอลักษณะสรวุฑฑติเสตไตบะนะบาชิเดวุฑฑติเสตไต3มาเยตบอลักษณะสรอธิเบริยียามาสรตัมมาวาสาตัมมากัมมันตาตัมมาကဲရေးချာဆိုစာကျက်တဲ့အနေနဲ့တမဝါစာဆိုဒီမှာအသက်မွေးဝမ်းကြောင်းနဲ့ဆက်ဆိုင်သောဝိသုဒ္ဓရာ
มากรรมสีวะเป็นวิวัณฑ์มีเสสันโตกายาดูเสียโตมารุมะอลุเบียวเนาะธรรมะไม่เสียรู้สาตะคาเจ็บีตาเพียวสาวจี้จี้มออเน่เนาะจม้าแม่สีเด้มาสาวกูจี้จี้ออณีเด้ดูฤตุ่ยเน่เนาะอะกูดีออกซอใต้มะเมียโหบัวปูเมียอะเนาะอะล่ะธรรมะไม่เสียรู้ไม่จี้จินเนาะออกซินเน่ล่ะนัมเบอร์1ปุษะปะปะအသက်ညာသောဥစ္စာပင်ဆောင်သောစကားရဲ့၌ကဲ့ညာမှုသောဆိုရသောစေတေညာဟုခေါ်ကဲ့တပြတ်ဖို့ကြောင့်ကံဟုအမိယာသောစေတသိက်မှာစေတယာစေတသိက်ညာဟုအမိယာသောစေတသိက်မှာပြီးရင်အရင်စေတသိက်တို့နဲ့အတူတကွဖြစ်သောစိတ်တွေလဲဆိုတော့စေတနာစေတသိက်နဲ့အတူတကွဖြစ်သောစိတ်မှာစိတ်အချင်း89စိတ်အကျေ120တခါပညာစေတသိက်နဲ့အတူတကွဖြစ်သောစိတ်မှာစိတ်အချင်း49စိတ်အကျေ120အဲ့ဒါကြတော့ရေတွက်ပေးရမှာပေါ့89 120တိကရေလို့မရအောင်ဟိုကကြတော့ရေတွက်ရင်ဘယ်လိုရေတွက်မလဲကာညာနာတံပြုစိတ်12ပါမဟေကုစိတ်28ပါလောကုတ္တရာစိတ်အကြီးရှိအကျယ်40ပါရသွားပြီကဲနံပါတ်3စိတ်ချင်းထူအောင်ပြုတတ်သောစိတ်တိုင်းကြကြရအောင်စိတ်ချင်းထူးအောင်ပြုတတ်သောစေတသိက်တဲ့စိတ်ချင်းထူးအောင်ပြုလုပ်တဲ့ဆိုရရဘယ်စေတသိက်လဲဓမ္မမိတ်ဆွေများဝိသေတကစေတသိက်ဝိသေတကစေတသိက်ဘယ်နှပါရှိပါလဲဝိသေတကစေတသိက်7ပါးမှာဘာတွေလဲဝိတေဝိสารပိတိဒုက္ခဟာအေကေကတာပရိကမအောင်အေကဲကြတာမပါဘူးဝိတေဝိสารတိတိဒုက္ခဆိုတဲ့ဇံအင်္ဂါထိုက်တာ၄ပါးပြီးတော့မှဝိရတိ၃အပ္ပမြညာ၂ပါးပညာတဲ့အဲ့ဒါပြောရမှာလေဟုတ်တယ်လားတသပိတုဇေအစုပြီးတော့မှဝိရတိ3အပ္ပမညာနဲ့ပညာတိဟုတ်ပြီနော်အဲ့တော့အဲ့ဒီမှာစိတ်ချင်းထူအောင်ပြုုံပြောပါဆိုရင်တက်စာပိတုဇံအင်စုဖြစ်တဲ့အတွက်သူကဇံအင်္ဂါတွေဖြစ်တဲ့ကြောင့်ဒါတွေထူအောင်လုပ်မယ်ဇံစိတ်တွေကိုထူအောင်လုပ်မှာပေါ့ဒါကတော့ရှင်းမှအဲ့တော့ဇံစိတ်ကဘယ်ထဲတွေမှာပါလဲမေကုတ်စိတ်29နဲ့လောကုတ္တရာစိတ်ကျယ်40ဆိုတဲ့ဇံစိတ်တွေကိုထူအောင်လုပ်ပါမယ်ပြီးသွားပြီတစ်ချက်ထားအဲ့ဒီတဲမှာမှပီတိပါမလာဘူးလားပီတိလေးဒီဘာဆိုရင်ထူအောင်လုပ်မလဲဆိုရင်ဒီဇန်စိတ်တွေတွေမကဘဲနဲ့ကာမတောပနဟလာကာမဇန်တဲ့စိတ်တွေမှာဆိုလို့ရှိရင်သူကဘာဆိုထူအောင်လုပ်တယ်လဲတောမနတဆိုရင်ပီတိရှင်တယ်တောမနတမဟုတ်လို့ရှိရင်ပီတိမရှင်ဒါထူအောင်လုပ်တယ်ကဲပြီးသွားပြီပြီးဝိရတိ3ဝိရတိသုံးပြီးဘာကိုထူအောင်လုပ်လဲကာမဝိရတိရှင်နာကိုစဉ်းစားရင်မာကုတ္တရှင်နဲ့လောကုတ္တရာအချင်းရှိအကျယ်40ဆိုရင်မာကုတ္တစိတ်၈ပါးသည်ကာမတောပနာ24တည်းရလောကုတ္တရာ၈လောကုတ္တရာ၈ကအမြဲရှင်တော့ထူအောင်ဘာမှလုပ်เสียရမရှိဘူးဒါဆိုရင်ကာမတောပနာ24တည်းမှာပါတဲ့မဟာကုတ္တဆိုရင်ဝိရတိရှင်နဲ့မဟာဝိဘေမာကရိယာဆိုရင်ဝိရတိမရှင်တဲ့အတွက်ဝိရတိသည်ကာမတောပနာ24မှာထူအောင်လုပ်တယ်မဟာကုသိုလ်ဟေ့ဆိုရင်ဝိရဒီလိုက်မယ်ဝိဘက်ကရိယာဆိုရင်မပါအောင်ဒါပဲပေါ့ဟုတ်ပြီနော်တခါအပ္ပမညာအပ္ပမညာရှင်နာကိုစဉ်းစားကြည့်အပ္ပမညာရှင်နာသည်မဟာကုသိုလ်ကရိယာ16ဆိုတော့ကာမတောပနာ24ပြီးမဟေကုတ်ပတုဒ္ဒဆဆိုတော့မဟေကုတ်စိတ်ဒါပဲရှင်နေလောကုတ္တရာမပါတော့လောကုတ္တရာထူအောင်မလုပ်ဖဲနဲ့ဒီနေရာမှာမဟေကုတ်ကိုစဉ်းစားရင်မဟေကုတ်ပတုဒ္ဒဆဆိုရင်ပါမယ်ပြင်းစမဇန်ဆိုရင်မပါရင်ထူအောင်လုပ်တာပေါ့တခါကာမတောပနာ24မှာလေမဟာကုသိုလ်နဲ့ကရိယာဆိုအပ္ပမညာပါမယ်ဝ
วิเบสุยมาบ่าวกาลิวชูอังโลเดซานี่อ่ะไหมเข้าละท่าไปฟังละปีนี้จะมีปีนี้ก็ญาณตันเปียวเสร็จนี่เกกามะโดมละ24อ่ะญาณตันเสร็จนี่เกแม้กุ้ง29โลกุตระอภิชินเนาะแม้กุ้งเนี่ยโลกุตระทุออกมาไม่หลบไปแม้ญาณตันส่วนกามะโดมละ24มาญาณตันส่วนปัญญาบาเรญาเวทส่วนมาป่ะไอ้หลูนี่สินซาบียี้ยิงไม่อยากล่ะแกเออตะคอกสาเจ็ดๆอนิเนี่ยดีอ่ะนี่ผัดจ้าสุเจตินทูอังปิฏฐตวิเตตกะเสตเตตโตมาอันนี้มาเลยอภิมัญญาบีมาวรดีหมูวรดีบีอภิมัญญาปัญญายินยอมไม่เอาล่ะยาเรเนาะหลีนันดาติหมูแกเสร็จมั้ยยีเสดเตโตอีเทพโอเลตรีถาตัวแกวิสาระดีบาลีไปๆบาล่ะอะราซันเองงาไถ่เด4กูปี้ตั๋วไปเนาะปี้เยจันเนี่ยแท้มาวริฏีโตอปมัญญาเนี่ยปัญญาติมาอปมัญญาเนี่ยติมหะกုတ်แท้อ่ะซันไส้กูตัวชินอู้มาหมอบุล่ะถ้าจังจมารว่าดีเบ้ก๋องสินมาซันไส้ตุดวินโลยีทาล่ะตรีทามิล่ะရှင်ตรีล่ะရှင်ဒီเนี่ยมาซันไส้ตุริสว่าเลยวายทาไล่บาล่ะสามีว่าจ้ะเนาะวายอ่ะมาหมอบไลน์ทาทามาบ่เนาะวายไล่ยีซันไส้ตุริโลပြောยีซันเองงาไถ่เด4กูอปิอปัญญาสิทธิ์ตะไตกูบาแท้ท่าเลยหอบพี่น้องเอออปัญญาสิทธิ์ก็บลูทูอ่องซันสิทธิ์ดิโลดเลยผัดจิเมโกเป็นไลน์ไปไล่တော့အဲ့ဒါဇန်စိတ်နဲ့ပတ်သက်ပြီးတော့ထူးခြားအောင်ပြုပုံကိုဒါအခုပေါင်းမေးထားတဲ့မေးခွန်းမှာဖြေပြထားတကယ်တမ်းကျရင်ဖောက်ပြီးတော့မေးလဲဖြေတတ်မယ်ဇန်ငါထိုက်တဲ့စေတသိက်၄ပါးရဲ့စိတ်ချင်းဇန်စိတ်တွေကိုထူးအောင်ပြုပုံရယ်တခါဇန်ငါထိုက်တာမဟုတ်ပေမဲ့လောကီတနည်းအားဖြင့်ပြောရင်မဟဲကုတ်ဇန်စိတ်မှာသာရှင်နဲ့အပမညာစေတသိက်ရဲ့ထူးအောင်ပြုပုံရင်ပြီးသွားပြီဟုတ်ပြီနော်ကဲပြီးရင်ကြံနေတာကကာမဒေါမန24ကိုထူးအောင်လုပ်တာပြောတော့မယ်ဟုတ်ပြီနော်ဒါဆိုရင်ကာမဝဆရစိတ်တို့တွင်လို့ရေးထားတကယ်တမ်းပြောရင်ကာမဝဆရစိတ်တို့တွင်တဲမှာမှပြည့်စုံအောင်ရေးခြင်းကာမဒေါမနစိတ်တို့တွင်လို့ပြင်ရေးလိုက်စေခြင်းနဲ့ရှင်းလားအဲ့ဒါလေးကိုပြင်ရအောင်ကာမဝဆရစိတ်တို့တွင်အစာကာမဝဆရတောဘနာစိတ်တို့တွင်ကာမဝဆရတောဘနာစိတ်တို့တွင်ဆိုတာကာမတောဘနာစိတ်ပဲမဟုတ်လားကာမတောဘနာစိတ်တို့တွင်ဆိုရင်ဘယ်နှပါးတည်းရလဲဓမ္မမိတ်ဆွေများ24ပါးတည်းကခုနဇန်စိတ်တို့တွင်ဆိုရင်68ပါးတည်းရမြင်နေနော်ကဲဖတ်ကြအောင်ဆိုအပမညာတွင်သည်Oh, yeah.
วิริติโตมาติมาตุเสดุนันชีวิตมาวิเวกริยาเสนันชีโหจามาตุเสดุมามาวิเวกริยาเสดุภูตุยามิวาทีที่เช่นละเช่นเนาะเสมปิญญะปิญญะอินทรีสิทธิ์อาคุโตวิเวกริยาปะนาลิณีกะยะวิรุณัยตาชีวิตวิยะวิณีสโรละวิรุณัยชีโหจาปะนาลิกะยะวิรุมะวิยะนิสโรละวิรุหุทุยามิวาจม่าไอ้นาโอเปลี่ยนไปจริงเนี่ยไอ้น่ะสามีไว้มาตู้เยอะไอ้ตันဖြည့်ล่ะจม่ารู้ไอ้หลุไม่ဖြည့်เว้ยเนี่ยบีหน้ามาไอ้ญาโอ้ဟလာกวินแลเลยบีหน้ามาไล่ยีไล่อ่ะลွတ်ในญามาปัญญาญาณปัญญาเสดไตติญาณญาณตันปิโยสิทธิ์ญาณตันปิโยสิทธิ์12บาหนึ่งตาชินล้วยญาณตัญญุสิทธิ์12บาหนึ่งตาชินล้วยญาณวิปยุสิทธิ์12บาหนึ่งมะชินโตจาဟုတ်လားဒါဆိုဘာနဲ့ဘာကိုထူးခြားအောင်လုပ်မလဲญาณตัญญุสิทธิ์นี่ญาณวิปยุสิทธิ์โตကိုထူးခြားအောင်ပြုပါသည်ဆိုပိုစာချက်လို့လွယ်မယ်ထင်တယ်အဲ့ဒီမှာပထမတွေတတိယတွေရကိုယ့်အကိုရေးရင်းနဲ့ခြားလက်ပတ်တွေလဲနေဦးမယ်ဟုတ်လားဒါဆိုလွယ်လားကဲအဲ့ဆိုပီတိကိုဖတ်ကြည့်ပါပီတိသည်ဒါစိတ်ကိုအတိအကျရေးတာအဲ့ဒါကိုလည်းပြင်မယ်ဓမ္မမိတ်ဆွေများကဲပီတိသည်သောမနတတဟာဂုတ်စေဒါကာမသောဘနာတွေကနော်ခေါင်းစဉ်အပေါ်မှာပါပြီးပြီနော်အပေါ်မှာကာမသောဘနာ24တို့တွင်လို့ရေးထားပြီးလို့နော်သောမနတတဟာဂုတ်စေ12ပါးနှင့်သာရှင်၍12ပါးနှင့်သာရှင်၍ဥပိ္ပခာတဟာဂုတ်စေစနပါနဲ့မရှင်တော့ကြဟုတ်လားရှင်အဲ့ဒါပို့လွယ်မယ်ထင်တယ်မရှင်တော့ကြဘလို့ထူအောင်လုပ်မလဲသောမနတတဟာဂုတ်စိတ်နှင့်ဥပိ္ပခာတဟာဂုတ်စိတ်တို့ကိုထူးချောင်းပြုပါသည်ဆိုစာပို့လွယ်မယ်လို့ထင်တယ်ဟုတ်လားအဲ့တော့ခုနလိုရေးချင်တဲ့သူလည်းရေးပေါ့ဒါပေမဲ့အဲ့ဒီရေးတဲ့အခါကျတော့ဒွေတွေပြဿနာတက်နေလိမ့်မယ်နော်ဒွေပြဿနာတက်တာကိစ္စမရှိဘူးဒွေဖြစ်သွားရင်ပိုဆိုးသွားမယ်နော်ဓမ္မမိတ်ဆွေများဒီတိရပြီနော်ကဲဒီဘက်ကူကြဆို1994ကဲဖတ်ကြမင်းเคไม่จีเนี่ยเนาะบาไม่โตเนี่ยบาไม่โตเลยสาเตชาเปลี่ยนเนี่ยปิสิโหไม่โตรู้เด้ปิสิโกไม่โตรู้สาบาပြောล่ะปิสิโกไม่โตဆိုတဲ့စကားလုံးอ่ะบาရေးတာမโตကနအခြေကိုမလို့ခြင်းဘူးအတိတ်ပဲလို့ခြင်းတာปิสิโกไม่โตรู้ဆိုတာအရှိကောက်บาပြောတာปิสิโกไม่โตဆိုတဲ့စကားလုံးอ่ะမโตหลองทาบุมะโตห่วดทาบุสะกะลงมะโตหลองทาบุมะโตห่วดทาบุโตหลองเนโตห่วดเดซะติ้งซี้ดาเวติ้งซี้ผ่วดทาดาหละติ้งซี้ดาผ่วดทาดาโกโตหลองเนลุตองเนอะกูอุษามะโตหลองบุซะมะติ้งซี้ทาบุซอยสุ่ลุดดาบอนาเลเดเนาะโตหลองจีသိစီခြင်းမပြုတ်နဲ့တဲ့ဆိုတော့မတူဆိုတဲ့အဓိပ္ပာယ်။ဘာလို့မတူတာလဲ
ปิสิโกไม่โตลองท่านเนี่ยไม่เต็มสีท่านเนี่ยพาลูกโตลองเต็มเสียเลยงาด้วยงาเดียวเทวโตเมงาเจ้าด้วยเทวโตเมอะล่ะงามีตาสู่ด้วยเทวโตเมสวยอ่ะโตลองท่านอะไรเอ้โมดิยอลาบีสบายดิเปียดเดสันสิตัดโตเมเต็มเนี่ยเต็มเนี่ยเต็มเนี่ยอ่ะโตลองท่านล่ะဟုတ်တယ်လားအဲလိုမဟုတ်ပဲနဲ့မသိစီပဲနဲ့အားလုံးအတူတူပဲရလို့ရတဲ့ဌာနေပဲဝယ်စားမယ်ဆိုတကယ်တမ်းဆန်မရှာပါဘူးတကယ်တမ်းပြောရင်ကျွန်တော်တို့အခြေအနေမကောင်းရင်ကျွန်တော်တို့ဆန်နေဟိုးတော့ကကျွန်တော်တို့အဖိုးဖွားတွေလက်ထက်တွေဆိုရင်တခုခုဆိုရင်ဟဲ့ဆန်နေစုထားဗါးတွေစုထားဆိုစုထားလဲတကယ်တမ်းလဲဘာမှလည်းဖြစ်တာမဟုတ်တော့အဲ့ဆန်နေကဘာထိုးလဲပိုးထိုးတာပဲဖတ်တင်တာပဲဟုတ်တယ်လားအဲ့တော့တိုးလောင်မထားနဲ့ဆိုတာပစ္စည်းကိုမတိုးလောင်ထားနဲ့ဆိုတော့မသိစီထားဘူးဆိုရင်ဘာလုပ်တာစွန့်လော့တာပေါ့သိစီတူလောင်ခြင်းဒီလောဘဟုတ်လားသိစီတူလောင်ခြင်းဒီလောဘမတူနဲ့ဆိုရင်အာလောဘအဲ့ဒါမှရှာလို့ရမယ်ဘာကြီးမှမသိပဲနဲ့နဲ့နောက်တစ်ခါစိတ်မတူနဲ့ဆိုတော့ပြောင်းပြန်ကြည့်စိတ်တူတာဒီဒေါသစိတ်မတူရင်အာဒေါသအဲ့ဒါဒီဘယ်သူကြီးပွားကြောင်ဘယ်သူလဲခင်ပြိုစွာမယ်ကိုကိုကိုအဲ့ဒါကိုသင်ကြည့်လို့ခင်ပြိုဆိုတာယဟန်ပြိုခေါ်တာအဲ့ဒါသင်ကြည့်လို့အဲ့ဒါခင်ပြိုဆိုတာပြိုပြိုခင်ကိုပြောတာမဟုတ်ဘူးမဲဒီလိုထိုးမပြနဲ့ဓမ္မမိတ်ဆွေများရှင်းတော့ကယဟန်တွေကိုဟဟလားယဟန်ကြီးတွေဆိုခင်ကြီးလို့သုံးတယ်ဩခင်ကြီးဆိုကြားဘူးလားဟုတ်တယ်မလားยะหันโอยี้ฤทธิ์สุคินโอลุต้องเนคินโอဟုတ်ပြီเนาะเอ๊ะဒါဆိုยะหันပြိုလေးတွေကြာရင်คินပြိုอ๋อထင်ပါတယ်เนาะဒါကြောင့်ရှင်းရဟာเนี่ยတစ်ဖြတ်เทเวจม่าရန်ကုန်ธรรมမိတ်ဆွေတွေอ่ะမသိလို့ဟိုရန်ကုန်อ่ะธรรมမိတ်ဆွေတွေอ่ะသိပြီးသားပေါ့เนาะไต้หวันဝင်သွားပြီးတော့စာသေးน้องอ่ะねအဲ့ဒါပဲထိုင်ဝမ်မှာလဲအဲ့ဒါခင်ပြိုဆိုတာသူတို့ကိုသူတို့ထင်နေခင်မဟုတ်ဘူးအဲ့ဒါဆိုမှဩဆိုဓမ္မမိတ်ဆွေတို့ကလဲထိုင်ဝမ်ဓမ္မမိတ်ဆွေတွေနဲ့တိတ်မထူဖြစ်နေတူတူပဲအဲ့တော့ရှေးရဟာနဲ့တစ်ဖြတ်တည်းပဲဟုတ်လားမဟုတ်ဘူးလားအင်းတူတူပဲဒါကြောင့်ရှေးတော့ကယဟန်တွေကိုယဟန်ပြိုလေးတွေကိုဆုံးမှာလာယဟန်ပြိုလေးတွေဒီတဖြည်းဖြည်းချင်းတော့ယဟန်ဖြစ်လာတော့မယ်ဆိုတော့ယဟန်ကြီးဆိုရင်ခင်ကြီးခင်ပြိုခင်ကြီးပြီးခင်အိုးအစင်စစ်သွားမှာဆိုတော့ยะหันမျိုးလေးတွေကိုဆုံးမှတယ်ပစ္စည်းမတူစိတ်မတူခင်ပြိုကြီးပွားကြောင်ยะหันဆိုတာပစ္စည်းတွေကိုမတူလောင်ထားရဘူးစိတ်လည်းတက္ကဒကမတွေနဲ့ဆက်ဆံရမယ်အချင်းချင်းဆက်ဆံရတဲ့အခါစိတ်မတူရင်အဲ့ဒီยะหันမျိုးအတွက်ကြီးပွားကြောင်အလုပ်ပဲအဲ့ဒီစာလေးကိုဒီမှာလာမေးထားတာအဲ့တော့ဓမ္မမိတ်ဆွေတို့ကခင်ပြိုတွေဘာတွေကစံပွဲတွေမပါတဲ့အတွက်အမှတ်မလျှော့ဘူးဟုတ်တယ်လားဘာလို့တတိကရာမတူနဲ့မတူဆိုရင်မတူမတူတာကိုသွားပြီးတော့သွားရှာလို့မရအောင်တူတယ်ဆိုတာဟာပစ္စည်းမတူနဲ့လို့ပြောတယ်မလားဒါတော့ကျမတို့ကခုခေတ်မှာဘယ်လိုသုံးလဲတူလို့မသုံးတူတယ်လို့သုံးတာလေတခုခုကိုယူလိုက်ရင်ဘာလုပ်တယ်တူတယ်ဟဲ့မတူနဲ့မတူနဲ့နဲ့သွားကြောတော့မယ်မတူနဲ့ဆိုတော့ရှေ့ရမှာလားအဲ့လိုပြောတာတွေမဟုတ်ဒါကြောင့်စောင်းရှာတော့မယ်ပစ္စည်းရဲ့နောက်မှာမတူပါထားတယ်။စိတ်ရဲ့နောက်ကမတူလို့ပါထားတယ်။ကျွန်တော်တို့ကတခုခုကိုခိုးယူတယ်ဆိုရင်တူတယ်လို့သုံးထားတော့အဲ့တူနဲ့ဟိုကမတူနဲ့သွားရောတော့မယ်။ဒါကြောင့်ပစ္စည်းကိုတူတာမဟုတ်ဘူး။ပစ္စည်းကိုမတူတာလည်းမဟုတ်ဘူး။ပစ္စည်းကိုမတူတာဆိုတူလောင်ခြင်းဒီလောဘမတူလောင်ခြင်းဒီအလောဘစိတ်မာမမတူထားတာထဲတော့စိတ်တူရင်ဒေါသစိတ်မတူရင်အဲ့လိုပြန်ရှာမှအဖြေမှန်ထွက်လိမ့်မယ်နားလည်ပြီနော်ဒါဆိုရင်အနောက်ကခင်ပြိုမသိတာပြဿနာဘာမှမရှိဘူးနားလည်ပြီနော်အဲ့တော့ယဟန်နေမှာလဲဒါကြီးပွားကြောင်ဖြစ်တယ်လူတွေလဲတူတူပဲပေါ့လူတွေအတွက်လဲတူတူပဲနားလည်ပြီနော်ဒါဆိုရင်ရင်းစေတသိတွေကိုမှန်အောင်ပြောရင်အဲ့ဒီမာတွေငားမှတ်ရသွားပြီဒါဆိုရင်မတူဟုသုံးလုံးထားသောစေတသိမှအလောဘမတူဟုသုံးလုံးထားသောစေတသိမှအလောဘအဲ့ဒီစေတသိတို့နဲ့
อะตูตะกว่าผิดต่อสิทธิ์โตชายาออกมาสรอกอาโลภอาโธตารุเนอะตูตะกว่าผิดต่อสิทธิ์สรอกอาโลอาโธติตောบนะตาดาเรณะเสตเต19บาเรปาทาเรด้วยตรุเนอะตูตะกว่าผิดต่อสิทธิ์มาตောบนะสิทธิ์เอจิง59สิทธิ์เอเจ97บาဟုတ်တယ်လားဒါတွေကိုရေးတွက်ပါဆိုရင်กามโตบนะ24เมโกเซ29โลโกตระอจีชิอเจ40ถ้าสมมุติ59 60ยะบีล่ะเอลุชาอ่ะมั้ยเนาะบาไม่โตบาไม่โตล่ะเอาตั้วไม่อยู่เนี่ยไม่โตทีบดุเยอนอกมาเลยไม่โตทีบดุเยอนอกเลยเอล่ะมาอภิชาลุยะเนี่ยมะสุไม่ชาลุไม่อยากนี่มะสุโหเวดีเวเวพี่รอปอกยะดิชอบพี่รอตั้วกูอ๋อน้าเลยพี่เนาะเกนมะนิดผอกบาผัดบาจะแผ่ๆจ๋าสุตะแผ่จี้เมษะเมจอกจีญูสุราเมษะอมียะได้เสตะไตเมจอกอมียะတော့เสตะไตလို့ตั้วမရှာနဲ့ရှာမှာသူရှိရစလုံးကိုပြန်ကြည့်ဘာမရှက်တာအာကုတို့ပြုရံမရှက်ဒါဟုတ်ရှာရင်အာကုတို့ပြုလို့ရံမရှက်ချင်းသည်အာဟိရိကာအဖြစ်ထွက်ပြီအာကုတို့ပြုရံမကြောက်ချင်းသည်အနုတ္တပါဒါတစ်ချက်ရပါပြီးရင်တရားတော်၌အကြည်ညိုလေးပဲဆွဲထုတ်လို့မရဘူးလေ။သူကထုတ်ထားတာကမရှက်ရဲမကြောက်ရဲကြည်ညိုရဲမှတ်လား။ကျမတို့ကသူ့ရဲ့မရှက်တည်ဘာမရှက်လဲပြန်ရှာရတယ်။ဘာမကြောက်လဲပြန်ရှာရတယ်။ကြည်ညိုတာဘာကိုကြည်ညိုတာလဲပြန်ရှာသေးတယ်။ဒါကြောင့်ဘယ်မှာကြည်ညိုတာ?တရားတော်မှာကြည်ညိုခြင်းတည်ဘာစေတသိက်တတ္တာတကယ်လို့အဲ့ဒီကြည်ညိုလေးပဲဆွဲထုတ်ပြီးတော့သူ့ရဲ့အရှိမဘိုးတော်တွေကိုကြည်ညိုတယ်လို့လာထိုင်အဲ့ဒါတတ်တာမဟုတ်တော့သဘောပေါက်လားနတ်တွေကိုသွားကြည်ညိုတယ်ဆိုရင်အဲ့ဒါကြောင့်သူ့ရဲ့စကလုံးကမရှက်မကြောက်ကြည်ညိုဆွဲထုတ်ပါဆိုရင်ဓမ္မမိတ်ဆွေတို့မှားလားမရှက်သည်ဘယ်သူနဲ့တွဲထားတာလဲမကြောက်တာသည်ဘယ်သူနဲ့တွဲထားတာလဲကြည်ညိုတာသည်ဘယ်သူနဲ့တွဲလဲပြန်ရှာမယ်နော်တော်ပါလားအဲ့ဒါမှအဖြေမှန်ထွက်တယ်နော်ထောင်ကြောက်သေးကိုမပါသွားဘူးဒါမှမိတ်ဆွေတို့ကအဲ့ဒီစာကိုလုံးဝမဖတ်ဘဲနဲ့မရှက်မကြောက်ကြီးညိုညွန်ပြတော့စေတသိမ့်မှလို့ရေးလိုက်မှားသွားတတ်တယ်သဘောပေါက်ပြီလားဒါဆိုရင်အဲ့ဒါရသွားပြီအဲ့ဒါနဲ့ရှင်တဲ့စိတ်ကိုမမေးဘူးသူကဘာတဲ့လဲဉာဏ်ရဲ့ဝရိယရဲ့နှစ်ပါးလုံးနဲ့မရှင်သောစိတ်သယုတ်ဆိုတော့ဒါရှားတော့မယ်ဉာဏ်ရောဝိရိယရောနှစ်ပါးလုံးမရှင်တာဆိုတော့ဉာဏ်မရှင်တဲ့စိတ်ကိုအရင်ရှာကြည့်ဉာဏ်မရှင်တဲ့စိတ်တွေသည်သောဗနာဉာဏ်ဆိုတာပညာစေတသိက်သည်သောဗနာစေတသိက်ဖြစ်တဲ့အတွက်သောဗနာစိတ်59 61ထဲကဉာဏဝိပယုတ်စိတ်12ပါးကိုမရှင်ဟုတ်လားနောက်တစ်ခါဘာမရှင်သေးလဲ89တရားနဲ့ဝိရိယဆိုတာကပကိဒါထောက်နော်ဝိရိယဆိုတာပကိပကိဆိုတာစိတ်89 121ဘောင်နဲ့စဉ်းစားရတယ်။ပညာဆိုတဲ့ဉာဏ်ကသောဗနာစေတသိက်ဆိုတာသောဗနာစိတ်ဘောင်မှာပဲစဉ်းစားရတယ်။အခုအစားမတူညီသောပညာနဲ့ဝိရိယမရှင်တာကိုရွေးထုတ်ထားရင်ဝိရိယမရှင်သောစိတ်တွေရှားမယ်။ပညာမရှင်သောစိတ်မှန်သမျှရှားပြီးတော့မှပြန်ပြီးကွန်ပဲပြန်လုပ်ရမယ်။ဟုတ်ပြီနော်ဒါဆိုရင်ပညာမရှင်တော့ပြန်ရှာရင်သောဗနာစိတ်59 61ထဲကညာနာဝိပယုတ်12ပါးကိုမရှင်ဘူးဒါအပြင်အာသောဗနာစိတ်30လုံးလည်းသူမရှင်ဘူးဟုတ်လားအာသောဗနာစိတ်30ကိုတစ်ခါထပ်ဖြတ်ရင်ပညာမရှင်တာဒီအာကုတ္တစိတ်12ပါးလုံးလည်းမရှင်ဘူးအာဟိစိတ်18ပါးလုံးလည်းမရှင်ဘူးကာမသောဗနာတွေကညာနာဝိပယုတ်စိတ်12ပါးလဲမရှင်။ရပြီနော်တစ်ချက်ပြီးသွားပြီ။ဝီရိယဝီရိယမရှင်တာကိုကြည့်ရင်သူဒီအာဟိစိတ်တွေက16ပါးပဲမရှင်တာ။ဘာလို့ရှင်လဲအကုသိုလ်လဲရှင်နေအာဟိတရား1လဲရှင်နေညာနာတံပယုတ်ကောဝိပယုတ်ကောကျန်တာတွေအကုန်ရှင်တော့ပညာနဲ့ဝရိယစင်တူမရှင်တာကိုဆွဲထုတ်မယ်ဆိုရင်ပညာမရှင်နဲ့ညာဝိတ်ဒီဝရိယရှင်နေတယ်ဟုတ်လားယူလို့မရအောင်ပညာမရှင်နဲ့အကုသိုလ်ဒီဝရိယကရှင်နေတယ်ယူလို့မရ
ปีญามชีเนอาหิสัชชิปีญามชีนาอาหิสัชชิวิริยามชีนาอาหิสัชชะสิ่งดูเยอะมากสุรวิริยามชีเนอาหิสัชชะดีดาเลปีญาเลสิ่งดูเพียรวิริยามชีเนอาหิสัชชะไปอยู่ยารอเช่นละเช่นนั่นเลยละนั่นเลยเนาะอารมณ์จะบ่เบาเลยละถ้าสุญญ์โยวิริยาโยนับอาลูมีชีโนสิมาอาหิวิริยามีชีเนอาหิเทียสัจฉบ่าวพอเยี่ยนดุยปินสาวิญเตเสตันบริสัยดุยตันดีเรนาโตปิสาดวาราวิสันติสัจฉบ่าวกูจะมาอะไรพี่อ่ะรวยรวยเลยอ่ะซึ่งตอนนี้อยู่ตึงบีละน่าเลยบีเนาะแล้วเจ้าจะมารูปธรรมารูปเปลี่ยนเบลไหมนักขันเบียดแต่เบลสามีวัยเอ็ดเนาะทำอยู่หลายวิริยะสุยเบสิตได้โอสูเลยปะเก้ปะเก้สูเลยเอ็ดเจ้าตูดีใส่เสื้อโกเตียนเสื้อเจ็บบาอะไรเท่ากับตูไม่เชื่อนะสวยชอบท่าปีนี้ที่ตัวบ้านสิ่งใดแต่ยังตูไม่เชื่อนะที่ตัวบ้านตุเชนาดีตบนาสิบาวสุยตบนาเรียมเชนาสวยทุกท่าเดียนักกูนั่งเชื่อมีสุรปีนี้มเชเนอาตบนาเย่ญาวิสเนกเวริยามเชเนอาเฮเทระเสชาวเกวกองเบียนลงสินดูปีนี้ยวิริยามเชนาสุยวิริยามเชเนอาเฮเสชาวเบทวลาเลยแต่ว่าบ่าวินอ่ะไอเดียเลยเนี่ยน่าขาดเลยไลน์สินสายเลยเขาบีเนาะเราดมาไม่สวยรู้กะอะไรจะมาเราไม่แน่ผ่านจะเน้นละเขาเดี๋ยวละไม่แน่ผ่านจะเน้นละส่วนแต่ยังจะมาเราไม่ด้วยยาวส่วนไอ้ไม่ด้วยยาวเลยด้วยมาไม่กูเนี่ยเนี่ยจูพักแค่รอเองสาบีไล่บีจูพักทากันเขาบีเนาะพักทากันจะเข้าสาจะบีดาพี่มันละไม่พี่บุละจะมาเราเองอาด้วยไหมบูจะหูด้วยอูไหมเขาเดี๋ยวละเนาะจะมาเราสาดินเชิงอ่ะเองอาบูจะหูจ้าแต่บริต้องยิ่งจันดีเลยเขาเดี๋ยวละเราจะมาดูอะไรบีด้วยสิ่งที่บ้านเบียดโดมิสโรกูมันเนี่ยพันแต่ยังเจเน่เฉยมาเนเน่สาพัฒนาบ้าละน้อมีน้ออะไรสิจะมาดูสาตียาละปูเลยบ้าไหมโอเคจะมาดูดีนี่น้อเสบบ้าไหมฮัลโหลมาเอาเบียดจ้ะ